အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာတဲတော်နေထူးရဲ့2023ခုနှစ်ဆယ်လပိုင်းမှာအော်တိုဘာလတွေမှာကံထူးကံကောင်းပြီးနေ့နံ၄ခုဆိုတဲ့ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိစေချစ်ပြန်ပါအောင်စေချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲဆရာတဲတော်နေထူးရဲ့2023ခုနှစ်အော်တိုဘာလအတွက်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာရှင်းလားအားလုံးမင်္ဂလာပါခင်ဗျာဒါတော့ဘယ်နေဒီ page ကနေကြိုးတူပါတယ်အဲကျွန်တော်အခုကကျွန်တော်နေပြီးတော့သွားဖို့အတွက်ကျွန်တော်လမ်းမှာရောက်နေရဖြစ်ပါတယ်ကျွန်တော်အခုကမနက်စာသားပြီးသွားပြီဆိုတော့ခဏနေပြီးတော့သွားမှာဖြစ်ပါတယ်ဆိုတော့နေပြီးတော့ကိုမသွားခင်ကျွန်တော်မိတ်ဆွေကိုမျှဝေပေးစရာအကြောင်းအရာတွေတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီဆယ်လာပိုင်းနဲ့ပတ်သက်ပြီးတော့မှဖြစ်ပေါ်လာမယ့်ကံကြမ္မာသဘောတရားလေးတွေနဲ့ပြီးတော့ဆယ်လာပိုင်းဆိုတဲ့ကာလအတွင်းမှာကံကောင်းတဲ့နေ့နယ်လေးတွေအကြောင်းကိုကျွန်တော်မျှဝေပေးသွားကြတာဖြစ်ပါတယ်ဆယ်လာပိုင်းဆိုတဲ့ကာလကိုအကျဉ်းမရပြီးခွဲကြည့်ရမယ်ဆိုရင်ကောင်းမွန်တဲ့အဆင့်ပြည့်တဲ့တင့်တော်ရယ်လို့ကျွန်တော်သတ်မှတ်လို့ရတယ်အဲ့တော့ဆယ်လာပိုင်းဆိုတဲ့ကာလကကောင်းမွန်တဲ့ကာလတစ်ခုဖြစ်တယ်လို့သတ်မှတ်ရမှာဖြစ်ပါတယ်ဆယ်လာပိုင်းဆိုတဲ့ကာလအတွင်းမှာကံကောင်းနေတဲ့နေ့နယ်၄ခုရှိပါတယ်နံပါတ်၁ကတော့စနေကြတာ break in ကတောက်ကြသားသမီးတွေဖြစ်ပါတယ်ဆိုတော့တောက်ကြသားသမီးတွေကတော့ဒါနောက်ဆုံးပိတ်အနေနဲ့ကောင်းတဲ့ထင်မှာအနှဲငယ်လေးပါတယ်နေ့နယ်လေးတစ်ခုပေါ့အဓိကကောင်းတာကတော့စနေသားသမီးနဲ့ကြတာဘေးသားသမီးတွေကဒါတော်တော်လေးကိုကောင်းမွန်နေတဲ့သဘောတရားပါတာပေါ့အဲ့ဆိုတော့စနေနဲ့ကြတာဘေးနေ့ကကန်ရှင်နီပိုကောင်းမွန်လာပြီဖြစ်တဲ့အတွက်ကြောင့်ဒီလွန်ခဲ့တဲ့တိတ်၈လပိုင်း၉လပိုင်းဆိုတဲ့ကာလဒီမှာဒီစနေသားသမီးတွေကြတာဘေးသားသမီးတွေအစစ်မပြေတာကြီးအရန်များနေခဲ့မယ်ဆိုရင်ဒီအခုလက်ရှိရောက်လာမယ့်၁၀လပိုင်းဆိုတဲ့ကာလအတွင်းမှာတော်တော်လေးကိုကန်ကြမှာကောင်းမွန်လာမှာဖြစ်ပါတယ်ဒီတော့ကြောင့်ကျွန်တော်ရဲ့ဒီအားပေးနေတဲ့ကျွန်တော်ရဲ့ဗီဒီယိုတွေအားပေးနေတဲ့မိတ်ဆွေတွေထဲမှာဒီစနေသားသမီးတွေကြာတာဝေးသားသမီးတွေပါမယ်ဆိုရင်အရင်စိတ်တက်မကြပါနဲ့ကျွန်တော်တို့မကြာခင်ချွတ်တော့မှပြန်ပြီးတော့မှကောင်းမွန်လာဖို့ရှိတယ်ပြီးတော့ဒီစနေသားသမီးတွေကြာတာဝေးသားသမီးတော်တော်များများကဘဝမှာအခက်အခဲတွေများစွာရင်ဆိုင်ပြီးတော့မှအောင်မြင်တဲ့သဘောတရားရှိတာအဲဒီတော့ကြောင့်ကိုကိုရိုင်းအနေနဲ့ကလက်ရှိမှာပင်ပန်းနေရတယ်ဆိုပေမဲ့လည်းဆယ်လာမိုင်းဆိုတဲ့ကာလအတွင်းမှာကိုလက်ရှိကြိုးစားနေတဲ့ကိစ္စတွေကိုလက်ရှိရည်ရွယ်ထားတဲ့ကိစ္စတွေအားလုံးကဖြစ်ပျောက်လာမှာဖြစ်တဲ့အတွက်ကြောင့်ကိုအနေနဲ့ရည်ရွယ်ထားတဲ့ကိစ္စတွေကိုကြိုးစားတဲ့ကိစ္စရှိမယ်ဆိုရင်အမြန်ဆုံးလုပ်တင်ပါတယ်ဆိုတော့အဆင်ပြေနိုင်ကြီးများပါတယ်ကောင်းမွန်နိုင်ကြီးများမှာဖြစ်ပါတယ်ကျန်တဲ့အင်္ကာနဲ့တောက်ကြနေရလဲကောင်းတဲ့ထင်မှာပါတယ်အင်္ကာကတော့ဒါတတိယအနေနဲ့ကံကောင်းတဲ့နေ့နဲ့တစ်ခုပေါ့ဆိုတော့အင်္ကာသားသမီးတွေကလည်းဒါကိုယ့်ရဲ့အလောက်ကနေတော့ဝေချိပိုင်းတွေကိုပို့ပြီးမှအဆင်ပြေလာမှာဖြစ်ပါတယ်ဆိုတော့တောက်ကြသားသမီးတွေကတော့နောက်ဆုံးပိတ်ကောင်းတဲ့အနေထားပေါ့ဒီတော့ကြောင့်တောက်ကြသားသမီးအနေနဲ့လဲကန်ချင်းနေအဖြစ်အနေနဲ့လေတော့ကောင်းတဲ့ဘက်ကိုရောက်လာမှာဖြစ်ပါတယ်တတိထားမှာတော့မြစ်တားရီပိုင်းတွေတစ်ချက်တော့ရှိတယ်အဲမြစ်တားရီပိုင်းတွေဆက်ဆက်လို့တတိထားစရာအချင်းချုပ်တွေကိုတော့ကျွန်တော်နောက်နေ့ဗီဒီယိုလေးမှာရှင်းပြမယ်ဆိုတော့ဒီနေ့ကတော့အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကတော့တော့ပါပဲခင်ဗျာအခုလက်ရှိဟောပြောပေးသွားတာကဒီဆယ်လာပိုင်းအတွင်းမှာစနေသားသမီးတွေကနံပါတ်1အကန့်အကောင်းဆုံးလို့ကျွန်တော်ပြောခဲ့တယ်ဒါကလည်းမှန်ပါတယ်သို့ပေမဲ့တချို့သောစနေသားသမီးတွေမှာကျတော့ကျွန်တော်ရှေ့ရပြောသွားသလိုမျိုးဒီဆယ်လာပိုင်းကိုလည်းရောက်လာတယ်ကန်ချင်တွေကတေးစရာကြီးမကောင်းမွန်လာသေးဘူးဒီလိုမျိုးအခိုက်အတန့်မျိုးကြီးလည်းကြောက်ရတယ်အဲ့ဒါကဘာကြောင့်လဲဆိုတော့ကိုယ့်ရဲ့မူရင်းကံအချင်းတွေကညံ့နေသေးလို့ဖြစ်ပါတယ်နားလည်တော့ရှင်းပြမယ်ဆိုကျွန်တော်ခုလက်ရှိဆယ်လာပိုင်းကိုဟောနေတာဒါကိုယ့်ရဲ့လက်တလုံးမှာဖြစ်ပေါ်နေတဲ့ကံအချင်းတွေဗျာပြီးတော့မူရင်းကံအချင်းတွေဆိုတာကိုယ့်ရဲ့ဘဝဖြစ်တည်လာတဲ့ကံအချင်းတွေအဲ့ဒါဆိုတော့ဆယ်လာပိုင်းတွင်မှာစနေသားသမီးတွေကနံပါတ်1ကံအကောင်းဆုံးအနေနဲ့ရက်တည်နေတာမျိုးကမှန်တယ်ဒါပေမဲ့ကိုယ့်ရဲ့မူရင်းကံကြမ္မာကြီးကညံ့နေမယ်ဆိုရင်လေကောင်းတဲ့လောက်မကောင်းတာတို့ရတဲ့လောက်မရတာတို့သူများတွေကကျတော့အကန့်ချင်းတွေကောင်းတယ်အဆင်ပြေတယ်ဗောနောငါကျတော့ဆရာခေါ်တာတကားစနေသားသမီးကဲအကောင်းဆုံးနေနေနေမပါတယ်လို့ခေါ်တာဒါပေမဲ့လက်တွေမှာကျတော့မကောင်းနေအဲ့ဒါဘာကြောင့်ဖြစ်တာလဲဆိုတော့ဒီကိုယ့်ရဲ့ပင်ကိုကန်ကြမ္မာလေးကညံ့နေရဖြစ်ပါတယ်အဲ့ဆိုနှစ်ပိုင်းခွဲမယ်ဆိုရင်ပင်ကိုကန်ကြမ္မာနဲ့ဒါကိုယ့်ရဲ့မူရင်းကန်ကြမ္မာဖြစ်ပါတယ်ဆိုတော့စနေသားသမီးအနေနဲ့ကအကျမ်းများမကွဲမယ်ဆိုရင်ဒီစနေသားသမီးတွေကဆယ်လာမဲဆိုတဲ့ကာလအတွင်းမှာကဲအချင်းနေအပြည့်ဆိုရင်ကောင်းမွန်လာပြီဖြစ်တဲ့အတွက်ကြောင့်ကိုယ့်အနေနဲ့လက်ရှိမှာကိုယ်ယူထားတဲ့ကိစ္စတွေကိုကြိုးစားနေတဲ့ကိစ္စတွေရှိမယ်ကိုကြံစီထားတဲ့ကိစ္စလေးတွေရှိမယ်ဆိုရင်အဲ့ဒီကိစ္စလေးတွေကိုအကောင့်ထဲပေါ်ဖို့အတွက်အခွင့်အရေးတွေများသောပေါ်လာနိုင်ပါတယ်ဒီတွက်ကြောင့်ကိုကိုယ်တိုင်ကလုပ်ငန်းတွေစဖို့အတွက်တည်းလို့တခခုပေါ့နော်ကိုယ့်ရဲ့ရည်ရွယ်ထားတဲ့ရည်ရွယ်ချက်တွေကိုစတင်ပြီးတော့မှအကောင့်ထဲပေါ်မယ်ဆိုရင်ဒါအကောင့်မွန်ဆုံးဆိုတဲ့ကာလတစ်ခုဖြစ်နေမှာအသေးကြပါပဲပြီးတော့လုံခဲ့တဲ့အတိတ်ပေါ့အတိတ်ကကြုံခဲ့ရတဲ့ပြဿနာလေးတွေရှိတယ်ဒီစနေသားသမီးအနေနဲ့ကလုံခဲ့တဲ့9လပိုင်း6လပိုင်းလောက်ကလေးကအဲ့လိုကိုကိုယ်တိုင်ကြိုးစားနေတဲ့ကိစ္စလေးတွေကိုကိုယ်ချက်ကိုချက်လုံနေတဲ့ကိစ္စလေးတွေကိုရှိတာကအမှန်ပဲအဲ့လိုမျိုးကိုယ့်ရဲ့အတိတ်ကကိုကြိုးစားခဲ့တဲ့ကိစ္စလေးတွေကလည်းအကောင့်ထဲပေါ်လာတော့မယ်ဆိုတဲ့အနေထားမှာကိုကြိုးစားခဲ့တဲ့အရာလေးတွေကကိုယ်ပြန်ပြီးတော့မှကောင်းကျိုးပေးမယ်ဆိုတဲ့သဘောတရားကိုယ့်အတွက်အတွေးအသည့်အကြံဉာဏ်အသည့်စိတ်အသည့်လူအသည့်နဲ့ဒီစနေသားသမီးဆိုတဲ့ကာလအတွင်းမှာအလုပ်တွေအများကြီးပဲကြိုးစားနေသိတဲ့ပေါ်နေတာမျိုးတွေအလုံးကနေပြန်ပြီးတော့မှတိုးချဲဖြစ်တာမျိုးလေးတွေဒါမျိုးတွေဖြစ်လာနိုင်တယ်ဒီအတွက်ကြောင့်စနေသားသမီးတွေကတော့နံပါတ်1ကံအကောင်းဆုံးဆိုတဲ့နေရာမှာရက်တည်နေမှာဖြစ်ပြီးတော့ဒီကိုယ်မှာဖြစ်ပေါ်နေတဲ့အရှုပ်ရှင်းကိစ္စတွေဒီအမှုခင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အရှုပ်ရှင်းတွေတစ်ခုခုရှိနေမယ်ဆိုလို့ရှိရင်ပြည်လည်သွားနိုင်ခြင်းရှိပါတယ်အရှုပ်ရှင်းတွေဆိုတာကဒီက
ကိုယ့်အတိတ်ကကြုံခဲ့ရတဲ့ဥမာမေတ္တာရေးအရှုပ်ရှင်ပဲဖြစ်ဖြစ်တော့ဘို့လူမှုရေးအရှုပ်ရှင်ပဲဖြစ်ဖြစ်ငွေကြေးအရှုပ်ရှင်ပဲဖြစ်ဖြစ်ဒီလိုမျိုးအရှုပ်ရှင်ကိစ္စတွေရှိမှဆိုရင်ဖြည့်ရှင်းလို့ရတာမဖြစ်ပါဘူးဒီအတွက်ကြောင့်ကိုယ့်ရဲ့အတိတ်ကကြုံခဲ့ရတဲ့အဆင်မပြေမှုလေးတွေကိုယ့်ရဲ့အတိတ်တုန်းကကိုဖြစ်နေခဲ့တဲ့ဒါအခက်အခဲလေးတွေအနေနဲ့ကပပျောက်သွားမယ်ဆိုတဲ့အနေအထားမှာမိတ်ဆွေအနေနဲ့အကျိုးတွေပိုင်းများနေမှဆိုရင်ဒါပြန်ဆက်လို့ရလာနိုင်မယ်အဲတော့ဘို့ကိုယ့်ရဲ့အတိတ်ကဖြစ်ခဲ့တဲ့အဆင်မပြေမှုလေးတွေဆိုလို့ရှိရင်လည်းပြန်ဖြည့်ရှင်းလို့ရလာနိုင်မယ်ဥမာအတိတ်ကကောင်းလေးနဲ့အဆင်မပြေဘူးကောင်းမလေးနဲ့အဆင်မပြေဘူးဆိုရင်လည်းပြန်အဆင်ပြေဖို့တော့အခွင့်အလမ်းလေးတွေများတော့ပေါ်လာနိုင်တယ်ဆိုတဲ့သဘောတရားဆိုတော့ဆယ်လာပိုင်းတူတဲ့ကာလကိုခြုံကြည့်မယ်ဆိုလို့ရှိရင်တော့စနေသားသမီးတွေအတွက်ကများသောအားဖြင့်ကောင်းတဲ့ပတ်လေးကိုလှည့်ရောက်လာပြီဆိုတဲ့သဘောလည်းရှိပါတယ်ဒီအတွက်ကြောင့်စနေသားသမီးအနေနဲ့ကစိတ်တက်မကြပဲနဲ့ကိုဂျိုးသားခဲ့တဲ့အရာကိုအီပဲအီပဲလေးနဲ့တဖြည်းဖြည်းလေးနဲ့ဂျိုးသားသွားမယ်ဆိုရင်ဒါပို့ပြီးတော့မှအဆင်ပြေတိုင်းချင်းများလာမှာဖြစ်ပါတယ်ဆိုတော့ကဲအချင်းကြီးအကြောင်းကိုပြောပြီးသွားပြီဆိုတော့ကျွန်တော်စနေသားသမီးတွေအလောက်ကန်ကြောင်းပြောပြီဆိုတော့အလောက်ကန်တဲ့ပတ်သက်လို့ကတရားငွေကြီးကငွေကြီးကန်တွေကကျတော့နည်းနည်းလေးညံ့နေပတ်မပါတာအဲဘာကြောင့်အလောက်ကန်ကိုပြောပြီးတော့ငွေကြီးကန်ကိုပြောရလဲဆိုတော့ငွေကြီးကန်ကောင်းမှငွေဝင်ကင်းရှိတယ်အဲ့ဆိုတော့အလောက်ကန်ငွေရဲ့ဘယ်ကဝင်မလဲပေါ့နော်ပြန်မေးကြချင်းအလောက်ကန်အစင်ပြေမှာငွေဝင်မယ်အဲ့ဆိုတော့ငွေကြီးကန်တွေကနည်းနည်းလေးညံ့နေတာဖြစ်တဲ့အတွက်ကြောင့်ဒီစနေသားသမီးအနေနဲ့ကကန်ချင်းတွေမှာတော့ကောင်းလာတယ်မှန်တယ်ဒါပေမဲ့ငွေရကျတော့ရသင့်တော့မရတာမျိုးဖြစ်တယ်လေအဲ့ဆိုတော့ငွေကြီးကန်တွေမှာတော့နည်းနည်းလေးညံ့နေရမျိုးလေးဖြစ်တယ်ပေါ့ဒီအတွက်ကြောင့်လုပ်ငန်းကန်ပိုင်းနဲ့ပတ်သက်လို့ကအစင်ပြေတွေကောင်းမွန်တယ်အလုပ်တွေအများကြီးပဲလုပ်ရတယ်အလုပ်တွေအများကြီးပဲကြိုးစားရတယ်ဒါပေမဲ့အဲ့အလုပ်တွေကနေရရှိလာတဲ့အကျိုးရလက်ကိုကြတော့ကိုကိုရိုင်းမခံစားရပဲနဲ့ကိုလုံနေတဲ့အရာတွေကတခြားသူအတွက်ဆိုရင်ပုံစံမျိုးကြီးတွေဖြစ်နေနိုင်တယ်အဲ့တော့ကိုကိုရိုင်းတော့အလုပ်တွေလုပ်တယ်ကြိုးစားတယ်ဘာဖြစ်လဲကြောင်လဲအကုန်လုံးပတ်စံတွေပဲစုထားတယ်ဒါပေမဲ့ကိုပတ်စံတွေစုထားလို့ပတ်စံပြည့်ရချင်းကျမအင်းအမေကဘာဖြစ်လို့အင်းအမေကမဘာဖြစ်လို့အဲ့လိုလိုကြောင်လို့ပတ်စံတွေပြန်ကုန်သွားတာမျိုးတွေဖြစ်တတ်တယ်ဒီလိုသဘောတရားမျိုးဆိုလို့ချင်တာပါပြောချင်တဲ့ပုံစံကကိုမတုံးရပဲနဲ့ကုန်သွားတဲ့သဘောတရားပေါ့နော်အဲ့ဒါဆိုတော့အလုပ်ကန်တဲ့ပတ်သက်လို့ကတော့ဒါအဆင်ပြေလာမှတော့အသေးကြပဲဥပမာကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေဆိုလို့ရှိရင်လေဒီကိုယ့်ရဲ့အောက်လိုက်ငယ်သားတွေကိုယ့်ရဲ့ထက်ကအကြီးကြီးတွေဒါတွေနဲ့ဆက်ဆက်ပြီးတော့မှလည်းပိုးအဆင်ပြေလာမှကိုကိုရိုင်းကအောက်လိုက်ငယ်သားတွေပိုင်းရှာနေတယ်ဆိုလို့ရှိရင်လေဒါနဲ့ရနိုင်ခြင်းရှိနိုင်ခြင်းများတယ်ဆိုတော့တပည့်ကောင်းတွေပိုင်းပေါ်ပေါက်လာနိုင်တယ်ပေါ့ဒီလိုသဘောတရားတွေတော့ရတယ်ပြီးတော့အရောင်းဝယ်နဲ့ပတ်သက်လို့ကဒီအစားတောက်ကုန်ပစ္စည်းရောင်းဝယ်နေတဲ့သူတွေအနေနဲ့ကလည်းဒါပိုးပြီးတော့မှအဆင်ပြေနိုင်ခြင်းများမှာဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ကဒီစီးပွားရေးပိုင်းနဲ့ဆက်ဆက်ပြီးတော့မှကိုယ်ပိုင်လုပ်ငန်းတွေလုပ်ကင်နေဆိုတဲ့အနေအထားမှာသတိထားမယ့်ချက်ကတော့ငွေကြေးပိုင်းတစ်ချက်ဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးတော့မှ600 500မျိုးလေးတွေဒါသတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ငွေကြေးကိစ္စအလုံးရင်းနဲ့အများကြီးပဲလုပ်ရမယ့်ကိစ္စတွေမှာတပို့ပြီးတော့မှသတိထားပေးရမှာဖြစ်ပါတယ်နောက်တစ်ခုကဒီစနေသားသမီးတွေအနေနဲ့မေတ္တာရေးနဲ့ဆက်ဆက်ပြီးတော့မှတွေးတော့မှာကိစ္စတွေမေတ္တာရေးနဲ့ဆက်ဆက်နေရတဲ့အလောက်ကိုင်းတွေဒါတွေကတော့သတိထားပေးရပါပါ။ဒါကြောင့်လဲဆိုတော့ဒီမေတ္တာရေးဘိုင်းနဲ့ပတ်သက်လို့တွားကြည့်မယ်ဆိုလို့ရှိရင်လည်းဒီစနေသားသမီးတွေကံကြမ္မာမှာသူကကောင်းမွန်တယ်ဆိုတဲ့အဖြစ်မျိုးတော့ထွက်တယ်။ဒါပေမဲ့စီးပွားရေးနဲ့တွဲရရင်ကျတော့မကောင်းတော့ဘူး။ဘယ်လိုမျိုးလဲဆိုတော့ဥမာကိုနဲ့ကိုယ့်ရဲ့ချစ်သူကြီးသားနဲ့နှစ်ယောက်တူတူပေါင်းပြီးတော့မှလုပ်ငန်းလေးတစ်ခုလုပ်ထားရဲဆိုလို့ရှိရင်အဲ့အစ်မပြေတော့သွားပြီးပြဿနာဖြစ်ပြီးဒီလိုသဘောတရားပါနော်။ကျမကောင်လေးကလည်းဒီလုပ်လို့နေတာ။ तू ကကျမကလည်းဒီလုပ်လို့နေတာ။ကျမနဲ့ကောင်လေးနဲ့ကျမနဲ့ကတယုံနဲ့မှလုပ်လို့နေရဆရာကြီးဆိုအဲ့ပြဿနာရှိအဲ့လိုသဘောတရားပါနော်။နှစ်ယောက်စလုံးတီးကြလေးရက်တည်နေရဆိုအဆင်ပြေတယ်။အဒီတော့ကြောင့်ကျွန်တော်မြစ်တာရေးပိုင်းလေးကိုပဲဆက်ဆက်ပြီးမပြောကြည့်မယ်ဆိုအနေဝေးတဲ့ချစ်သူကြီးသားတွေကဒါပို့ပြီးမှအဆင်ပြေသွားနိုင်ခြင်းမရတယ်။အဲဒီလိုပုံစံလေးကြီးလည်းကျွန်တော်တို့ပြောလို့ရတယ်။ဆိုတော့အလောက်ကမ်းကိုပဲကြည့်မယ်ဆိုရင်တော့ဒါကိုယ်အနေနဲ့ကိုယ်ပိုင်လုပ်ငန်းတွေပဲလောက်ကန်နေရဆိုရင်ဒါပို့ပြီးမှအဆင်ပြေလာနိုင်ပါတယ်။ကောင်းမွန်လာဖို့ရှိပါတယ်။ငွေကြေးပိုင်းလေးတစ်ချက်တော့တတိထားရမယ်။မြစ်တာနဲ့ဆက်ဆက်ပြီးမှလောက်ကန်နေတဲ့သူတွေဒါပို့ပြီးမှတတိထားဖို့လိုအပ်နေမှာဖြစ်ပါတယ်။စင်းစရာဝိုင်းနဲ့ပတ်သက်လို့ရှုပ်ရှင်းဖြစ်နေတဲ့ຢာလေးတွေပြန်ပြီးမှပြည်လဲသွားနိုင်တယ်။စားစရာကိစ္စအခက်ခဲလေးရှိနေမှဆိုပြန်အဆင်ပြေလာနိုင်ခြင်းရှိတယ်။အကြီးကဲနဲ့ဆက်ဆက်ရမယ့်ကိစ္စတွေဌာနဆိုင်ရာနဲ့ဆက်ဆက်ရမယ့်ကိစ္စတွေဒါပို့ပြီးမှအဆင်ပြေလာဖို့ရှိပါတယ်။ဝင်တန်းပိုင်းလောက်ကန်နေတဲ့သူတွေအနေနဲ့ကတော့ကိုယ့်ရဲ့အကြီးကဲနဲ့ပတ်သက်ရင်နည်းနည်းလေးတော့တတိထားမှာဖြစ်ပါတယ်။ဆိုတော့ကိုယ့်ရဲ့ထက်ကအကြီးကဲတို့ရာဥရကန်ကြီးတွေသူတို့ကိုယ့်ရဲ့ထက်ကအကြီးမန်နေဂျာနဲ့နည်းနည်းအဆင်မပြေတာတို့ပါဒါလိုလေးတွေကြုံရတတ်တယ်ပေါ့။ဒီအတွက်ကြောင့်ဝင်တန်းပိုင်းလောက်ကန်နေတဲ့သူတွေကတော့အကြီးကဲနဲ့ပတ်သက်ရင်တော့တတိထားဖို့လိုအပ်နေမှာဖြစ်ပြီးတော့ကိုယ့်ရဲ့ဝင်တန်းပိုင်းလောက်ကန်နေတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းထဲမှာကျတော့သူကပိုးအဆင်ပြေလာမှာဖြစ်ပါတယ်ဒီအတွက်ကြောင့်ကိုနဲ့အဆင်မပြေခဲ့ဘူးဆိုရယ်လူတွေကိုနဲ့အလုပ်တွဲလုပ်နေတဲ့သူတွေနဲ့နည်းနည်းလေးအခက်အခဲတွေပါရှိနေမှာဆိုရင်ဒါပိုးပြီးတော့မှအဆင်ပြေလာမှာဖြစ်တဲ့အတွက်မိကောင်းဆွေကောင်းတွေရလာနိုင်တယ်ဆိုတော့ကိုရဲ့အလုပ်ကံအတွင်းမှာကိုကူညီထောက်ပံ့မဲ့မိဆွေကောင်းတွေပေါ်လာနိုင်တယ်ဒီအတွက်ကြောင့်ဝန်ထမ်းပိုင်းလောက်ကံနေတဲ့သူတွေကတော့အကူအညီထောက်ပံ့ကောင်းလေးတွေနဲ့အတူရှေ့ဆက်နိုင်မယ်ဆိုတဲ့အနေအထားမှာစည်းစရာပိုင်းနဲ့ပတ်သက်လို့ရောစားစရာပိုင်းနဲ့ပတ်သက်လို့ရောအားလုံးကတော့အဆင်ပြေပါတယ်ခင်ဗျဒီအတွက်ကြောင့်ဒီဝန်ထမ်းပိုင်းလောက်ကံနေတဲ့သူတွေကတော့အကောင်းနဲ့ထင်မှာပါပါတယ်အကြီးကဲနဲ့ပတ်သက်တာလေးတစ်ချက်ပဲတတိထားဖို့လိုအပ်ပါလိမ့်မယ်ကိုကိုရိုင်းကအခက်အခဲတစ်ခုခုကြုံလို့ရှိရင်လည်းကိုရဲ့ဘေးနာကကိုရဲ့စီနီယာတော့မဟုတ်ကိုနဲ့လုပ်ငန်းတွဲလုပ်နေလို့ဖို့ကိုင်းပဲသာသမီဒါမျိုးတွေကကိုကိုကူညီပြီးတော့မှဖြည့်ရှင်းပေးလို့အဆင်ပြေသွားတာမျိုးလေးတွေဖြစ်လာနိုင်ပါတယ်ဒီအတွက်ကြောင့်ဝင်နှမ်းမလောက်ကိုင်းတဲ့သူတွေကလည်းကောင်းတဲ့ထင်မှာပါဝင်ဒီမှာဖြစ်ပါတယ်အလောက်ကိုင်းပိုင်းပြီးရင်ကျွန်တော်ငွေကြေးပိုင်းလေးတစ်ချက်လေးဆက်ပြောမယ်ဗျငွေကြေးပိုင်းနဲ့ပတ်သက်လို့ကတော့ကျွန်တော်ရှေ့ရပြောတဲ့ထင်မှာပါပါတယ်ငွေကြေးပိုင်းလေးကတော့နည်းနည်းလေးတော့ညံ့နေပါလိမ့်မရှိသေးတာငွေကြေးကလည်းညံ့နေရဖြစ်တဲ့အတွက်ကြောင့်သူအလောက်ကိုင်းပိုင်းလေးမှာနည်းနည်းလေးထိခိုက်နိုင်တယ်အရှိအကြောင်းလေးကိုပြန်ဆက်ပြီးမပြောရမယ်ဆိုဒီအလောက်ကကြိုးစားရတယ်အလောက်ဒီအများကြီးလုပ်ရတယ်ဒါပေမဲ့ရလာတဲ့ငွေကြေးတော့ကိုအတွက်မဟုတ်ဘူးတခြားသူတွေကြီးဖြစ်နေတာဒီလိုပုံစံလေးတွေဖြစ်တဲ့သဘောတရားပါနော်အဲ့ဒါဆိုတော့ငွေကြေးကံကဝင်ကင်းရှိတယ်
ဒါပေမဲ့ငွေဝင်တဲ့လောက်ပြန်ကုန်မယ်အဲ့လိုသဘောတရားပေါ့နော်အဲ့ဆိုငွေကြေးကံဝင်ကြေးလို့ရှိပါတယ်ဒါပေမဲ့ငွေပြန်ကုန်တဲ့တည်းငွေပြန်ထွက်တတ်တယ်ဆိုတဲ့သဘောတရားပါနေတာပါဒီတော့ငွေကြေးသုံးဆိုးတဲ့နေရာတွေမှာတတိထားမှာဖြစ်ပါတယ်ရှိရငါးရာမျိုးတွေမလုံနဲ့ငွေကြေးရှိရငါးရာငွေကြေးနဲ့ဆက်ဆက်ပြီးတော့မှတစ်ခုခုပေါ့နော်ကိုတစ်ခုခုသုံးဆွဲတရားရှိမယ်ဆိုဒီခါလေးချင်းပြီးတော့မှသုံးဆွဲဖို့လိုအပ်နေမှာဖြစ်ပါတယ်စနေသားသမီးတွေပညာရေးကံကိုကြည့်မယ်ဆိုလို့ရှိရင်တော့ကောင်းတဲ့ထင်မှာပါနေတာခင်ဗျဒီတော့ကြောင့်ပညာရေးပိုင်းနဲ့ဆက်ဆက်လုပ်ရအောင်ဆင်ပြေပါတယ်စနေသားသမီးတယောက်နိုင်ငံရောက်သွားဖို့လုပ်နေတယ်ဆောင်းဝဲဝိုင်ဖြေရမှဆရာကြီးနိုင်ငံရောက်သွားဖို့အတွက်ဒါစပညာရေးနဲ့ပတ်သက်လို့ကြိုးစားနေရလေးတစ်ခုရှိတယ်အဲ့ဒါလေးဆင်ပြေမလားဆိုတော့ဒါတော့ဆင်ပြေတယ်ဆိုပညာရေးပိုင်းမှာတော့တော့ကောင်းတယ်ပညာရေးပိုင်းကောင်းတာဆိုတော့အင်တာဗျူးတွေပါလေးဆိုလို့ရှိရင်ဆင်ပြေတယ်ဆရာကျွန်မရာဟုတိုးလေးဖြေမလို့ကျွန်မစနေသားသမီးဆရာပိုင်းနဲ့မကောင်းမကောင်းအဲ့ဒါတော့ဆင်ပြေတယ်အောင်နိုင်ရင်းရှိတယ်ရနိုင်ရင်းရှိတယ်ဒီလိုသဘောတရားလေးတွေ့ရတာပေါ့ဒီအတွက်ကြောင့်ပညာရေးပိုင်းနဲ့ဆက်ဆက်ပြီးတော့မှဆောင်းဝဲကိစ္စအင်တာဗျူးကိစ္စအားလုံးကတော့အဆင်ပြေနေမှာဖြစ်ပါတယ်ပညာရေးကံလည်းကောင်းတဲ့ထင်မှာပါနေတာတွေ့ရပါတယ်မြစ်တာရေးကံနဲ့ပတ်သက်လို့ကတော့နည်းနည်းလေးပြောစရာကိစ္စလေးတွေများတယ်ဘာကြောင့်လဲဆိုတော့ဒီစနေသားသမီးတွေအနေနဲ့ကမြစ်တာရေးနဲ့ပတ်သက်လို့ရှိရင်ကိုယ့်ရဲ့အတိတ်မှာအရန်ကိုကြည်ကွဲဝမ်းနဲ့ခံစားဆိုနစ်စသဖြင့်ဒီလိုမျိုးကိစ္စမျိုးတွေများစွာဖြစ်ခဲ့တာဖြစ်တဲ့အတွက်ကြောင့်အတိတ်ကဖြစ်တဲ့ပြဿနာတွေဒီကိုပြန်တွေးမိရင်အများနဲ့ငူကြွေးရတယ်ဆိုတဲ့ခိုက်တံမှာဒါတတိထားဖို့လိုအပ်နေတဲ့အထက်မှာပါနေတာကတော့မေတ္တာရေးပိုင်းလေးတစ်ချက်ရှိပါတယ်ဆိုတော့မေတ္တာရေးပိုင်းနဲ့ပတ်သက်လို့ကအရင်ကတွဲခဲ့ဝင်တဲ့သူနဲ့ပြန်တွေ့တာတို့ဒါမှမဟုတ်ရှင်အရင်ကကိုယ်နဲ့ပတ်သက်ခဲ့ဘူးတဲ့ကိုယ့်ရဲ့ age ကကိုယ်ပြန်လာဆက်သွယ်တာမျိုးလေးတွေတို့ဒါမှမဟုတ်ကိုယ်နဲ့အရင်တုန်းကဖြစ်ခဲ့ဘူးတဲ့ပေါ့နော်အဲ့လိုအမှတ်တရလေးတွေကိုပြန်တွေးနေဝမ်းနေရတဲ့အခိုက်အတန့်လေးတွေတို့ဒါကြုံနာနိုင်တယ်ဒီတော့ကြောင့်မြစ်တာရေးပိုင်းလေးကတော့နည်းနည်းလေးဒါနည်းနည်းလေးအလွမ်းတက်ခံလေးနဲ့ပေါ့နော်နည်းနည်းလေးအလိုရင်ရင်ထဲမှာခံစားပြီးတော့မှတယောက်တည်းလက်ခံစားနေတာမျိုးပေါ့နော်အဲ့လိုသဘောတရားလေးတွေများတော့ဖြစ်တတ်တယ်အဆွေးမှုလေးဝင်နေတတ်တယ်ပေါ့နော်လွမ်းဆွေးနေတဲ့မှုလေးအဲ့လိုမျိုးလေးဝင်နေတတ်တယ်ဆိုပေမဲ့သဘောတရားဟိုလွမ်းအဆွေးဖြစ်နေတဲ့ခံစားချက်လေးဒါဖြစ်နေတတ်တဲ့ပုံစံလေးမှတွေ့ရပါတယ်ချစ်တို့ရေးသားတွေအနေနဲ့ကတော့ကိုယ့်ရဲ့အခြေအပိုင်းနဲ့ဆက်ဆက်ပြီးတော့မှကကောင်းတဲ့ထင်မှာပါနေမှာဆိုတော့ဒါအဆင်မပြေတဲ့ကိစ္စလေးတွေပြဿနာလေးတွေတော့ဒါရှိကောင်းရှိမယ်ပေါ့ခင်ဗျာအဲ့လိုမျိုးလေးတွေရှိမယ်ဆိုရင်လည်းပြန်အဆင်ပြေမှာပါဆိုတော့ဆယ်လာပိုင်းတွေမှာစနေသားသမီးတွေကိုကြုံတွေ့ရမယ်မြစ်တာကြီးကိုကြုံတွေ့လာရမယ်အခက်ခဲမြစ်တာကြီးနဲ့ပတ်သက်လို့အဆင်မပြေတဲ့ຢာကြီးဒါတွေအားလုံးကတော့ပြန်လဲပြီးတော့မှပြည်တယ်သွားနိုင်ရင်ရှိတယ်ဒီတော့မြစ်တာကြီးနဲ့ပတ်သက်လို့ကတော့ဘာမှမစိုးရအောင်အဆင်ပြေတယ်တခုတတိယဆရာရှိတာကဆရာရဲ့ကျမကောင်လေးကသူ့အရင်တော့တွေ့ခဲ့တဲ့သူကိုပြန်တတိယနေတယ်လို့ပဲအဲဒီလိုမျိုးအတွေ့အကြုံတွေတော့တစ်ချက်ဝင်နေတတ်တယ်ကိုယ့်ရဲ့စိတ်ထဲမှာပေါ့နော်နေနောက်တစ်ယောက်ရနေရလားအတော့မဟုတ်နေရင်ကောင်းပါတတိယလားအဲအဲ့လိုမျိုးအခိုက်အတန့်လေးတော့ဖြစ်တတ်တယ်ဒါလေးတစ်ချက်တော့တတိထားလို့လိုအပ်နေမှာတွေ့ရပါတယ်ကျမ်းမာရေးပိုင်းနဲ့ပတ်သက်ပြီးတော့ကဥကောင်းပိုင်းနဲ့ပတ်သက်လို့တတိထားရမှာဖြစ်ပါတယ်ခေါင်းကောင်းကင်ဖြစ်တာမျိုးလေးတွေခေါင်းမူကောင်းကင်ဖြစ်တဲ့ဆိုတော့ဥကောင်းပိုင်းအုံနောက်ပိုင်းမျက်စိမျက်လုံးနဲ့ပတ်သက်တာသွားသဖုံးနဲ့ပတ်သက်တာဒီလိုပြဿနာလေးကြုံရတတ်တယ်ဆိုတော့မျက်စိမျက်လုံးသွားသဖုံးဒါတွေနဲ့ဆက်ဆက်လို့တစ်ချက်တတိထားပေးရမယ်အမျိုးသမီးတွေကတော့အမျိုးသမီးပြဿနာလေးတွေပုံပြီးမှတတိထားပေးပါဝမ်းပိုင်းနဲ့ဆက်ဆက်ပြီးတော့မှအမျိုးသမီးနဲ့ပတ်သက်လို့ပြဿနာလေးတွေကြုံရတတ်ပါတယ်ဒါလေးတွေတစ်ချက်တတိထားပေးရမှာဖြစ်ပါတယ်အဲကျမ်းမာရေးပိုင်းတော့အလောက်ပဲခင်ဗျအရင်ကြီးတော့ဗမာထွေထွေမျိုးကြီးကြီးမမကြီးဆိုရင်နေရတာမျိုးတော့မရှိဘူးအဆင်ပြေတယ်။အဲကျွန်တော်ကန်ကောင်းတဲ့ခဏန်းလေးတွေကျွန်တော်ပြပြလိုက်ပါမယ်ခင်ဗျ။ကန်ကောင်းတဲ့ခဏန်းနေနေနေကကျွန်တော်သူကခွန်ခဏန်းခွန်ခဏန်းကောင်းညို့ပေးတယ်မပါတယ်။ငါးခဏန်းကောင်းညို့ပေးတယ်မပါပါတယ်။ကန်ကောင်းတဲ့အယောင်လေးတွေကိုလေ့လာရမယ်ဆိုလို့ရှိရင်တော့အနီရောင်လိမ္မော်ရောင်ဒါစနေသားသမီးတွေအတွက်ဒါအယောင်အနေနဲ့ပေါ့နော်။ကောင်းကန်ကန်အကျိုးပေးအယောင်လေးတွေဖြစ်ပါတယ်။စနေသားသမီးအနေနဲ့ကဒီဆယ်လာပိုင်းဆိုတဲ့ကာလတွေမှာကိုယ့်ရဲ့ကန်ကြမ္မာလေးပို့ပြီးတော့မကောင်းမွန်လာစေဖို့အတွက်မိမိကြုံနေရတဲ့အခက်ခဲလေးတွေရှိမယ်ဆိုရင်ပြေလည်သွားစေဖို့အတွက်ဆိုလို့ရှိရင်ပလာတာလေးတစ်ချက်မျက်စောပြရမှာကတ်လုပ်ပြီးတော့မှဆူတောင်းပေးပါခင်ဗျာ။ကိုယ့်ရဲ့လက်ရှိမှာခက်ခဲနေတဲ့ပြဿနာလေးတွေဆင်ပြေပါသေးလက်ရှိကြုံနေရတဲ့ပြဿနာလေးတွေဒါပြေလည်သွားပါသေးဆိုတဲ့အကြောင်းဆူတောင်းပေးပါ။ဒါဆိုရင်တော့စနေသားသမီးတွေအနေနဲ့ဆယ်လာပိုင်းဆိုတဲ့ကာလတွေမှာကန်အထောက်အပံ့လေးတွေများစွာရရှိသေးမှာအမှန်ပါပဲခင်ဗျာ။အခုတခါဆက်လက်နားဆင်ရမှာကတော့ဂျာတာပရိသသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ပရိသသမီးတွေအကြောင်းပြောမယ်။ဂျာတာပရိသသမီးအနေနဲ့ကတော့ဒါဒုတိယကံအကောင်းဆုံးနေ့နံတစ်ခုအနေနဲ့ရည်တည်နေတာပါ။ဒုတိယကံအကောင်းဆုံးနေ့နံတစ်ခုဖြစ်တဲ့အတွက်ကြောင့်ဒီဂျာတာပရိသသမီးအနေနဲ့ကတော့ဒုတိယလူဖြစ်နေတတ်တယ်ဆိုရယ်သဘောတရားလေးတော့ပါတယ်ပေါ့နော်။ဆိုတော့ဂျာတာပရိသသမီးအနေနဲ့ကနည်းနည်းလေးကြည်ကွဲရတဲ့အခိုက်အတန့်လေးကြုံလာတတ်ပါတယ်။အခုမှတကူတယောက်တည်းနေလေဒတိယကိုဒတိယနေတယ်လို့လိုလွမ်းနေတယ်လို့ဆိုရယ်ခံစားချက်လေးတွေဝင်နေတတ်တယ်။ပြီးတော့ကိုယ့်ရဲ့စိတ်ထဲမှာလည်းအလိုမချဘူးလေးတွေရှိနေတတ်တယ်နည်းနည်းလေးစိတ်ပူပါတဲ့သဘောတရားလေးတွေကြုံနေရတတ်တာပေါ့နော်အဲ့လိုကိုယ်နဲ့မသက်ဆိုင်တဲ့လူကြီးကိုကိုယ့်ဘာနဲ့ကိုယ်တယောက်တည်းစိတ်တွေပူနေတာမျိုးလို့ဒါမှမဟုတ်ကိုယ့်ရဲ့စိတ်ထဲမှာအဲ့လိုတစုံတယောက်ရောက်နေပတ်သက်ပြီးတော့မှပူပန်တော့ကလေးတွေရောက်နေတာမျိုးလေးတွေဖြစ်နေတတ်တယ်ဆိုတဲ့သဘောတရားပေါ့ဥပမာကိုကိုနိုင်ကတော့အဆင်ပြေတယ်ဒါပေမဲ့ကိုယ့်ရဲ့အိမ်ကအမေတို့ကစိတ်ပူပါပြန်ပြီအိမ်ကညာညီမလေးတို့ကစိတ်ပူပါပြန်ပြီအိမ်မှာရှိတဲ့ကလေးတွေတို့စိတ်ပူပါပြန်ပြီအော်ဒီလိုမျိုးလေးတွေကြုံနေရတဲ့သဘောတရားပေါ့ဒီအတွက်ကြောင့်ကိုယ်အတွက်တည်းမဟုတ်ဘဲနဲ့တခြားသူအတွက်ပါပူပန်တော့ကလေးတွေရောက်တဲ့ဆိုတဲ့အနေထားမှာဂျာတာပိသသမီးအနေနဲ့ကတော့ဒါဒုတိယအကံအကောင်းဆုံးနေ့နဲ့တစ်ခုအနေနဲ့ရက်တိလာပြန်တာဖြစ်ပါတယ်ဆိုတော့ဂျာတာပိသသမီးတွေအနေနဲ့ကကံကောင်းတဲ့ပုံစံလေးကတခြားသူတွေနဲ့မတူဘူးတခြားသူတွေကြတော့သူကံကောင်းပြီဆိုလို့ရှိရင်အလောက်ကံလေးတွေဆက်ဆက်ရအောင်ပြေးလာတယ်ငွေကြီးလေးတွေဆက်ဆက်ရအောင်ပြေးလာတယ်ဂျာတာပိသသမီးတွေကတော့အဲ့လိုမဟုတ်ဘူးအစိုးရကအကောင်းဖြစ်လာအခက်ခဲတစ်ခုကြုံရတယ်ပြီးမှပြန်ပြန်ကောင်းကောင်းလာတယ်အဲ့လိုသဘောတရားပေါ့နော်အဲ့ဒါဆိုတော့သူကငွေဝင်ပြီဆိုလို့ရှိရင်လည်းသူကအရင်ဆုံးငွေထွက်เสียကိစ္စတစ်ခုကြုံရတယ်အပြီးတော့မှငွေပြန်ဝင်ခဲ့တာအဲအဲ့လိုသဘောတရားပေါ့နော်ဥမာတယောက်ကတငယ်တယောက်ကိုပတ်စံလာရှိသွားတယ်ပတ်စံမလာတော့လာရှိသွားတယ်ဟာ
မဆိုင်မရှိဘူးကိုကချီလိုက်ရပြီဒါပေမဲ့မပူနဲ့အဲသူကတူတတိယပူဒီနီနဲ့ပြန်ပြန်ပြီးမှဝင်ဝင်လာအဲ့လိုသဘောတရားပေါ့နော်အဲ့အတွက်ကြောင့်ရေနစ်သူမပူလီနဲ့ဆိုတဲ့အတိုင်းပဲကြာတပိသတ်သမီးအနေနဲ့ကအခက်ခဲကြီးကြုံနေရမယ်ဆိုရင်ကိုယ်ကူညီမဲ့သူလေးတွေပေါ်ပေါက်လာမှာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ကံတရားကိုကိုယုံကြည်ပါကိုယ်လက်ရှိမှာစ조사နေတဲ့ကိစ္စလေးတွေကိုဒီဇိုင်းမမတ်လေးဆက်သွားပြီးတော့မှကြိုးစားပေးပါခင်ဗျာဒါဆိုလို့ရှိရင်ဒီဆယ်လာပိုင်းဆိုတဲ့ကာလတွေမှာဂျာတာဝေးသတ္တမိအနေနဲ့ကအစိုးရကနေပြန်လဲပြီးတော့မကောင်းမွန်လာမှတွေ့ရပါတယ်ဂျာတာဝေးသတ္တမိတွေရဲ့စီးပွားရေးပိုင်းလို့တစ်ချက်ဆက်မယ်ဂျာတာဝေးသတ္တမိအနေနဲ့ကကျွန်တော်တို့စီးပွားရေးပိုင်းနဲ့ပတ်သက်လို့ကအာသွန်ခွန်ဆိုင်ကြိုးစားခြင်းနဲ့စိတ်တွေတဖွာဖွာဖြစ်ပေါ်နေတဲ့ပုံစံလေးတွေ့ရပါတယ်အလုပ်တွေအများကြီးလှုပ်ရှင်နေတာတို့အလုပ်တွေများများကကြိုးစားမယ်ဆိုတဲ့ခိုက်တံမျိုးတွေများစွာပေါ်ပေါက်လာတတ်တယ်ဒီတွေ့ကြောင့်အလုပ်ပြီးရင်လှုပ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 ်စသဖြင့်အဲ့လိုမျိုးအလုပ်တွေကြီးပဲကိုယ့်ရဲ့ခေါင်းထဲမှာစတဲ့ကြီးတွေးနေရတာဖြစ်တဲ့အတွက်ကြောင့်နံပါတ်1ကတော့သူကပင်ပန်းရတယ်ပေါ့အဲ့တော့ကြောင့်အလုပ်ကိုင်ပန်းနဲ့ပတ်သက်လို့ကတော့အဆင်ပြေတယ်ဒါပေမဲ့စိတ်ပင်ပန်းစရာလေးတော့ခဏခဏဖြစ်တတ်တယ်ဆိုတဲ့အထက်မှာပါနေမှာဖြစ်ပါတယ်အလုပ်က pressure အရင်များတာအမှုရှင်နဲ့အလုတ်ကအလုတ်တွေကြောင့်စိတ်ဖြီးသီးတာမျိုးလေးတွေတို့အလုတ်တွေကြောင့်ခေါင်းမူခေါင်းကိုက်ခေါင်းနှောက်ဖြစ်တာမျိုးလေးတွေတို့ဒါမျိုးလေးတွေဖြစ်တတ်တယ်အဲ့အတွက်ကြောင့်ဒီဂျာတာဘေးသတ္တမိတွေအနေနဲ့ကတော့လုတ်ကန်နဲ့ပတ်သက်လို့အဆင်ပြေတယ်ဒါပေမဲ့စိတ်ပိုင်းဆိုင်ရာအားဖြင့်နည်းနည်းလေးအခက်ခဲလေးတွေအဆင်မပြေမှုလေးတွေအလုတ်လေးတွေဖြစ်တတ်တယ်ဒါလေးတွေတစ်ချက်သတိထားဖို့လိုအပ်နေမှာတွေ့ရပါတယ်ပြီးတော့အလုတ်ကန်ဘက်နဲ့ပတ်သက်လို့ကဝန်ထမ်းလုတ်ကန်တွေတူနေနေကဒါပို့ပြီးတော့မှအဆင်ပြေလာမဲ့သဘောတရားလေးမှတွေ့ရတယ်ကို့အနေနဲ့အလုတ်ကန်ဘက်နဲ့ဆက်ဆက်ပြီးတော့မှခွင်လန်းကောင်းလေးတွေများစွာပေါ်လာတာမျိုးပဲဖြစ်ဖြစ်အလုတ်ကန်ဘက်နဲ့ပတ်သက်ပြီးတော့မှအကြီးကြီးနဲ့ဆက်ဆက်လို့ပို့အဆင်ပြေလာတာမျိုးလေးတွေကြုံတွေ့လာနိုင်ပါတယ်ဒီတော့ကြောင့်ကို့ရဲ့ကံကြမ္မာအဖြစ်ဆိုရင်ကောင်းဝန်တွေပဲမပါလာပြီးဖြစ်တဲ့အတွက်ကို့ရဲ့အခက်ခဲနေတဲ့ပြဿနာကို့ရင်ဆိုင်နေရတဲ့အခက်ခဲဒါတွေအားလုံးကတော့ပြန်လဲပပျောက်လာမှဖြစ်ပါတယ်ကိုယ်ကလုပ်ငန်းလုတ်ကန်တွေတူနေနေကလည်းပို့ပြီးတော့မှအဆင်ပြေလာဖို့ရှိတယ်ရေလုပ်ငန်းလုတ်ကန်တွေတဲ့သူတွေစားတောက်ကုန်ပစ္စည်းလုတ်ကိုင်းနေတဲ့သူတွေဖုန်းနဲ့ဆက်ဆက်တဲ့အီလက်ထရောနစ်ပစ္စည်းလျှက်စစ်ပစ္စည်းလုတ်ကိုင်းနေတဲ့သူတွေအရက်ပီယာဆန်ဆိုတော့ဆန်နဲ့ပတ်သက်တာဆန်စီဆက်စပ်ဒါမျိုးတွေလုတ်ကိုင်းနေတဲ့သူတွေဒါပို့ပြီးမှဆင်ပြေလာဖို့ရှိပါတယ်လုတ်ကိုင်းနဲ့ဆက်ဆက်ပြီးတော့လုပ်ငန်းတစ်ခုစားဖို့အတွက်ကြိုးစားမယ်ဆိုလို့ရှိရင်လည်းသူကအဆင်ပြေနေသေးတယ်ဒီလိုကြောင့်လုပ်ငန်းတစ်ခုစားလုပ်ဖို့အတွက်ကြိုးစားမယ်လို့project တစ်ခုစပြီးတော့မလုပ်ဖို့အတွက်စီစဉ်မယ်လို့အစည်းအဝေးတွေအများကြီးပဲလုပ်မယ်လို့ဒါမျိုးကိစ္စတွေကကိုယ့်အတွက်ပိုအဆင်ပြေလာမှာဖြစ်ပါတယ်ကိုယ့်ကိုကူညီမဲ့သူတွေလည်းပေါ်လာနေတာဖြစ်တဲ့အတွက်ကြောင့်မိမိအနေနဲ့အလုပ်ကံနဲ့ပတ်သက်လို့အခက်အခဲတစ်ခုမဟုတ်ဘူးကြုံတဲ့အခါမျိုးမှာတစုံတယောက်ယောက်စီကနေအကူအညီတွေရရှိတာမျိုးသို့မဟုတ်ကိုယ့်အနေနဲ့အခက်အခဲကြုံလာရင်အကူအညီတယောက်ကိုပြေးတောင်းလိုက်တာမျိုးပေါ့ဒါမျိုးလေးတွေကကိုယ့်အတွက်အကောင်းဆုံးဖြေရှင်းနည်းဖြစ်နိုင်မယ်ဒီလိုအခက်အခဲကြုံလာပြီဆိုရင်တော့အကူအညီတောင်းဖို့မမေ့ပါနဲ့အလုပ်ကံမှနဲ့ပတ်သက်လို့ကတော့ကောင်းတဲ့ထင်မှာပါနေတာဖြစ်ပါတယ်ငွေကြေးပိုင်းလေးကိုတစ်ချက်ပြောရမယ်ဆိုရင်တော့ငွေကြေးကန်လေးကကောင်းတဲ့ထင်မှာပြန်ပါပါတယ်ငွေကြေးနဲ့ပတ်သက်တဲ့ကန်ရှင်တွေကောင်းမွန်လာတာဖြစ်တဲ့အတွက်ငွေဝင်ကိန်းရှိလာမယ်ဆိုတဲ့သဘောတရားမှရှိပါတယ်ဒါပေမဲ့ငွေကြေးနဲ့ပတ်သက်လို့ကငွေဝင်ကိန်းရှိတယ်ကောင်းမွန်တယ်လို့သတ်မှတ်ရတယ်ဒါပေမဲ့တစ်ဖက်တစ်နားနဲ့ပြန်ကြည့်မယ်ဆိုတော့အဲ့ငွေဝင်လာတဲ့အတွက်ကြောင့်စိတ်ပင်ပန်းမှုတွေကလည်းအများကြီးပဲတောက်လျှောက်ပါလာတတ်တယ်အဲ့တော့စိတ်ပင်ပန်းရမှာငွေဝင်ရတဲ့လိုပုံစံမျိုးဖြစ်နေတာအရန်ပင်ပန်းရမှာငွေဝင်တဲ့ပုံစံမျိုးပေါ့နော်အဲ့လိုသဘောတရားတွေဖြစ်နေတတ်တာအဲ့ဒါဆိုတော့ကဘလို့ဖြစ်လဲဆိုတော့ပတ်စံကအဆင်ပြေတယ်ငွေကြီးလည်းအဆင်ပြေတယ်ဒါပေမဲ့မပျော်နေရတဲ့ပုံစံကြီးဖြစ်နေတတ်တယ်ကို့မှာလက်ဆုပ်လက်ကင်ပြသေးတာပတ်စံရှိတယ်ဒါပေမဲ့မပျော်နေရဘူးပေါ့စိတ်ထဲမှာတခုခုလိုအပ်နေတယ်ဆိုတဲ့ပုံစံမျိုးပေါ့အဲ့လိုပုံစံမျိုးရှိနေတတ်တယ်ပေါ့နော်အဲ့ဒါဆိုတော့တချို့သူတွေအနေနဲ့ကကြတော့ငွေရှိနေပေမဲ့လည်းမပျော်ရွှင်ရဘူးဆိုတဲ့အခိုက်အတန့်မျိုးလေးတွေဒီဆယ်လာပိုင်းနဲ့မပိုင်ဆိုင်လာတတ်ပါတယ်အကုန်မပတ်စံနေရပြည်စုံနေရဒါမဲ့တခုခုလုံနေတဲ့ပုံစံမျိုးပေါ့နော်နည်းနည်းလေးကြည်ကွဲနေရတယ်ဝမ်းနေနေရတယ်မဖြစ်နိုင်တော့ပါဘူးဖြစ်ပါမလားစသဖြင့်အတွေ့အထိနဲ့ဖြာများနေမိရဲ့ခိုက်တန်လေးတွေပတ်စံနေရွှေငွေတွေပြည်စုံနေပြန်တော့လေကိုယ့်ရဲ့သတ္တမိတွေကမလိမ္မာလို့စိတ်ညစ်ရမိသားစုနဲ့အဆင်မပြေလို့စိတ်ညစ်ရစသဖြင့်ဒီလိုပြဿနာတွေကြုံရတဲ့သဘောတရားကိုဆုံးလို့ကျင်တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ငွေကြီးပိုင်းကကောင်းတယ်ငွေဝင်ကိန်းရှိတယ်ငွေကြီးနဲ့ပတ်သက်လို့အခက်ခဲကြီးကြုံမယ်ဆိုလို့ရှိရင်လည်းပြည်လေလာဖို့ရှိပါတယ်ဆိုတော့ချီးထန်းကားထားတဲ့ငွေတွေပါရှိမယ်ဆိုလို့ရှိရင်လည်းပြန်ရနိုင်ခြင်းရှိပါတယ်ပညာရေးပိုင်းနဲ့ပတ်သက်လို့ကြည့်ကြည့်မယ်ဆိုရင်လည်းပညာရေးပိုင်းမှာပညာသင်ဂျာတာရီဖြစ်တဲ့အတွက်ကြောင့်ဂျာတာရီနိုင်ရကောင်းညိုးပေးနေတာဆိုတော့ပညာရေးကံကလည်းကောင်းတဲ့ထဲမှာပါနေပြန်ရောဒီအတွက်ကြောင့်ပညာရေးပိုင်းနဲ့ပတ်သက်ပြီးတော့မှကိုကိုယ်တိုင်ကြိုးစားနေတဲ့ကိစ္စတွေစာဝတ်ဝတ်ဖြေဖို့တွေအားလုံးကအဆင်ပြေပါဒီအတွက်ကြောင့်ဂျာတာရီသတ္တမိအနေနဲ့ကပညာရေးကံကတော့ကောင်းတဲ့ထဲမှာပါနေမှာဖြစ်ပါတယ်မေတ္တာရေးပိုင်းနဲ့ပတ်သက်ပြီးတော့မှအနေဝေးတယ်လို့ခံစားမိတဲ့ခိုက်တန်လေးတွေကြုံလာတတ်တယ်ဒါလေးတစ်ချက်တော့သတိထားရမယ်အနေဝေးနေတော့ဒါပူပြီးမှသတိထားဖို့တော့လိုအပ်တာပေါ့နော်ဆိုတော့အဲ့လိုမှမဟုတ်ဘဲနဲ့ပုံမှန်တာမှန်ချစ်သူကြီးသားအနေနဲ့ကတော့ဘာမှပြဿနာမရှိဘူးပြဿနာရှိမယ်ဆိုလဲဟိုဘာမှမဟုတ်တဲ့ပြဿနာပဲဟိုပြဿနာကြီးတစ်ခုရဲ့လို့ကြီးခေါင်းစဉ်တက်စရာမျိုးမဟုတ်ဘူးအထင်မြင်လွဲမှားမျိုးလေးတွေခဏတစ်ဖြုတ်လေးစိတ်ကောက်တာအဲ့လိုလေးတွေပဲဖြစ်ကောင်းဖြစ်နေမယ်အဆင်ပြေနိုင်ခြင်းရှိပါတယ်ဒီတော့ရောက်ဂျာတာဘေးသတ္တမိအနေနဲ့ကတော့ဒီဆယ်လာပိုင်းဆိုတဲ့ကာလအတွင်းမှာကိုယ့်ရဲ့မြေတားရဲ့ကံကြမ္မာကောင်းမွန်လာမှာဖြစ်တဲ့အတွက်ချစ်သူကြီးသားမရှိတိုင်းရဲ့လေချစ်သူကြီးသားရတဲ့ရထိုက်တဲ့ကာလချစ်သူကြီးသားရတဲ့ကာလတကယ်ချင်းကောင်းမိတ်ဆွေကောင်းတွေပေါ်လာနိုင်တဲ့ကာလ
အချင်းနဲ့ပတ်သက်လို့အခက်အခဲလေးတွေကိုဒါဖြေရှင်းလို့ရလာနိုင်မယ့်ကာလတစ်ခုလို့သတ်မှတ်ရတာဖြစ်ပါတယ်ဒါပေမဲ့အနေဝေးတဲ့ချစ်သူရည်သားတွေအနေဝေးနေတာမျိုးတို့တယောက်တော့နဲ့ခွဲနေရတာတို့တယောက်နဲ့တယောက်နဲ့တိတ်မတွေးပြဘူးတို့ဒီလိုသဘောတရားတွေမှာဆိုရင်တော့တတိထားပါလိမ့်မယ်သူကဟိုအနေဝေးတယ်လို့လည်းခံစားပြန်တန်တရားစိတ်လေးတွေလည်းဝင်ပြန်နေဆိုတော့အချင်းမှာကတော့ကစားလေးတွေဘလောက်မလဲတွေဖြစ်တတ်တဲ့သဘောတရားပေါ့ဒီတော့ကြောင့်အနေဝေးတဲ့ချစ်သူရည်သားတွေကတော့တတိထားဖို့လိုအပ်နေမှာတွေ့ရပါတယ်ကျမ်းမာရေးပိုင်းနဲ့ပတ်သက်လို့ကြာတော့ဒူးခြေတော်ခါနဲ့ပတ်သက်တာတတိထားမှာပါဒူးနာလာခြေတော်နဲ့ခါနာတာအယိုးကြောနဲ့ပတ်သက်တာအာယုံကြောနဲ့ပတ်သက်တဲ့ပြဿနာလေးတွေကြုံနာတတ်ပါတယ်ဒီတော့ကြောင့်ဒီခြေတော်ပိုင်းအာယုံကြောနဲ့ဆက်ဆက်လို့ဥကောင်းပိုင်းအာယုံကြောနဲ့ဆက်ဆက်လို့ဒီလိုအကြောင်းအရာလေးတွေတတိထားပေးရမှာပါအရန်ကြီးကြီးကြီးမမဆိုးဆိုးဝါကြီးဖြစ်လေဖြစ်တယ်ဆိုတော့ပုံစံမျိုးတွေမှာတော့မရှိဘူးဒီအတွက်ကြောင့်ကျမ်းမာရေးပိုင်းနဲ့ပတ်သက်လို့လည်းကောင်းတဲ့ထင်မပါလာမှဖြစ်ပါတယ်ဆိုတော့အစင်တော့ပြနိုင်ပါတယ်ဂျာတာပရိသတ်သမီးတွေအနေနဲ့ကကန်ကောင်းနေတဲ့ကဏ္ဍတွေရှိပါတယ်ကန်ကောင်းနေတဲ့ကဏ္ဍတွေကအချိုးပေးကဏ္ဍပေါ့နော်အချိုးပေးကဏ္ဍက၃ကဏ္ဍနဲ့၆ကဏ္ဍနဲ့ဖြစ်ပါတယ်ဒါကတော့ကန်အချိုးပေးကဏ္ဍမှာကံအကျိုးပေးအရောင်ပေါ့နော်ကံကောင်းတဲ့အရောင်နေလဲဆိုလို့ရှိရင်အပြာရောင်ကောင်းကျိုးပေးပါတယ်နောက်တစ်ခုကမီးခိုးရောင်ကောင်းကျိုးပေးပါတယ်အပြာရောင်နဲ့မီးခိုးရောင်ကောင်းကျိုးပေးပါတယ်ခင်ဗျာအဲဒါဆိုရင်တော့စတာတာပိသသမိတွေကလှုပ်လောက်ပြီးတင်တယ်ဩရရပြောဖို့မေးတော့မလို့အဲဂျာတာပိသသမိအနေနဲ့ကကျတော့သူကရရလှုပ်ဖို့အတွက်ဆိုလို့ရှိရင်ရရလှုပ်ဖို့ဆိုတာကို့မှာကြုံတွေ့ရတဲ့ခက်ခဲလေးတွေသုံးဖို့အဆင်မပြေရလေးရှိတဲ့အခါမှာကို့အတွက်အဆင်ပြေအောင်ရရလေးတစ်ခုလှုပ်ရှင်တယ်ဆိုရင်နာနတ်သီးပေါ့နော်နနတ်သီးလို့ပြောရလားနာနတ်သီးလို့ပြောရလားမသိဘူးနနတ်သီးတလုံးအပေါ်ကနေအခွန်လေးပါးခွာလိုက်ပေါ့နော်ဒီတိုင်းအလုံးလေးကြီးပဲအပေါ်ကဒီအခွန်ပါးလေးဟာကြီးရှိအဲ့ဒီအလိုက်တို့ခွာလိုက်နနတ်သီးအထီးလေးကြီးပဲအလုံးအဲ့ဒါလေးတလုံးလင်မန်းလေးနဲ့ဖျားမှာကပ်ပြီးတော့မှတစ်ခုခုလည်းမှထည့်ပြီးတော့မှပေါ့ဗျာဖျားမှာကပ်တူပြီးတော့မှဆူတောင်းပေးပါခင်ဗျာဒါဆိုရင်ဂျာတာဝိသသမီးအနေနဲ့ကကိုရင်ဆိုင်နေရတဲ့ပြဿနာကိုဖြစ်နေတဲ့အခက်အခဲအားလုံးအဆင်ပြေလာဖို့ရှိပါတယ်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောင်းညီပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးတွေအကြောင်းပြောရအောင်ပါအင်္ဂါသားသမီးအနေနဲ့ကတော့တတိယကဲအကောင်းဆုံးနေနေနဲ့ရပ်တည်နေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ကကို့မှာရည်ရွယ်ထားတဲ့ကိစ္စတွေကြံစီထားတဲ့ကိစ္စတွေစီစဉ်ထားတဲ့ကိစ္စတွေရှိမယ်ဆိုရင်ဒါအဆင်ပြေလာဖို့ရှိတယ်ဆိုတဲ့သဘောတရားလေးတက်ရောက်ပါတယ်ဒါပေမဲ့တခုရှိတာကအင်္ဂါသားသမီးအနေနဲ့ကကျွန်တော်သူကတည်ငြိမ်သင့်တယ်ဆိုတဲ့အထက်မှာလည်းပါနေပြန်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မဟာဘုတ်မှာဆိုလို့ရှိရင်သူကအလေကောင်ကွက်လေးရှိတယ်အဲ့အကွက်လေးမှာအင်္ဂါနဲ့ရောက်တာပေါ့အဲ့တော့ကြောင့်လို့သူကတည်ငြိမ်ဖြစ်ရမယ်ဆိုတဲ့အနေထားမှာသူကဘာပဲလုပ်လို့စဉ်းစားရမယ်တွေးတော့ရမယ်အလင်းစလို့လုံးလို့မရဘူးဆုံးမချက်တွေရုတ်တရက်ကြီးချလိုက်လို့အဆင်မပြေဘူးဘလို့ကိစ္စပဲပေါ်လာဘလို့မျိုးပြဿနာတွေပဲကြုံကြုံဘလို့မျိုးကိုယ်အတွက်ခက်ခဲတဲ့ကိစ္စတွေပဲဖြစ်ဖြစ်တည်တည်ရှည်ရှည်လေးစဉ်းစားဆုံးဖြတ်ပြီးတော့မှရင်ဆိုင်သွားမှအဆင်ပြေမယ်ဆိုတဲ့အထက်မှာရောက်ရှိနေရတွေ့ရပါတယ်ဒီအတွက်ကြောင့်အင်္ဂါသားသမီးတွေအနေနဲ့ကတော့ဘာပဲလုပ်စဉ်းစားရမယ်တွေးတော့ရမယ်ဆိုတဲ့အချိန်ကာလရောက်ရှိနေတဲ့လားဖြစ်ပါတယ်ကိုယ့်ရဲ့စိတ်ထဲမှာလည်းအရန်ကိုတွေးတော့မိတဲ့အခိုက်အတန့်လေးတွေလည်းကြုံနေရတတ်တယ်ဥပမာဒီပစ္စည်းဝယ်ရင်ကောင်းမလားမဝယ်ရင်ကောင်းမလားငါဒါလုပ်ရင်ကောင်းမလားဟိုကလုပ်ရင်ကောင်းမလားလုပ်ထွက်ရင်ကောင်းမလားအလုံးမထွက်ရင်ကောင်းမလားအလုံးပြောင်းရမလားမပြောင်းရဘူးလားဘာလို့ရမလဲဟိုလွားထီလားနိုင်ငံကထွက်ရမလားဒီမှာပဲလောက်ရမလားစသဖြင့်အဲ့လိုမျိုးလေးတွေနည်းနည်းတိုင်ပတ်နေတယ်ဆိုတော့သဘောတရားလေးတွေကြုံနေရတတ်တာပေါ့ဒီအတွက်ကြောင့်အင်္ဂါသားသမီးအနေနဲ့ကတော့ဆယ်လာဝန်းဆိုတဲ့ကာလအတွင်းမှာရွေးချယ်စရာကိစ္စလေးတွေဒါစဉ်းစားဆုံးဖြတ်ချက်ချရမယ့်ကိစ္စလေးတွေစိတ်နှခွဖြစ်ရမယ့်ကိစ္စလေးတွေဒါခဏခဏဖြစ်တတ်ပါတယ်ကိုယ့်စီကိုပြဿနာတခုလာပြီဆိုရင်ဇုံလာတာနှစ်ခုရှင်းလာတာအဲ့လိုသဘောတရားပေါ့နော်အဲ့လိုမျိုးသတင်းကဟိုဟာသတင်းတွေပါကြားရတယ်ဆိုလဲသတင်းကောင်ကသတင်းဆိုတော့တွဲတွဲမှကြားတာဟာမင်းပြောတာကိုယုံရမလားငါပြောတာကိုယုံရမလားသူပြောတာကိုယုံရမလဲအဲ့လိုပုံစံလေးတွေဖြစ်နေတတ်တာမျိုးပေါ့အဲ့ဒါဆိုကိုယ့်ရဲ့စိတ်ထဲမှာလည်းအမြင်နှမျိုးလေးတွေမြင်နေရတတ်တယ်ဒီလိုပုံစံမျိုးပေါ့နော်အဲ့ဒါဆိုတော့ကိုကဘာပဲလုပ်လို့စဉ်းစားရမယ်ဆိုတဲ့အနေထားမှာကိုယ့်ရဲ့အလုပ်ကိုင်းပိုင်းငွေကြေးပိုင်းမေတ္တာရေးပိုင်းကိစ္စကြီးကြီးမားမားတွေအတွက်ဆုံးဖြတ်ချက်တစ်ခုချမယ်ဆိုရင်တခြားလေးကိုတွေးတော့ပြီးတော့မှဆုံးဖြတ်ချက်ချမှာကို့အတွက်မှန်ကန်မှုလမ်းကိုရောက်ရှိလာစေမှာဖြစ်ပါတယ်အလုပ်ကိုင်းပိုင်းနဲ့ပတ်သက်ပြီးတော့မှအရေးပါတဲ့ဆုံးဖြတ်ချက်တွေချရတတ်တာဖြစ်တဲ့အတွက်ကြောင့်အလုပ်ကိုင်းအတွင်းမှာအပြောင်းလဲလေးလုပ်မယ်ဆိုအဆင်ပြေရပေါ့ Okay ငါတို့အခုလက်ရှိအလုပ်ငန်းတွေကဒီလိုပုံစံလေးနဲ့လုပ်ခဲ့တာဒါပေမဲ့အခုချိန်မှာငါတို့အဲ့လိုမလုပ်တော့ဘူးပုံစံလေးတွေပြောင်းလဲပြီးတော့မှလုပ်ကိုင်းမယ်ဒါလိုလေးတွေမှဆိုလဲအဆင်ပြေအလုပ်ကိုင်းနဲ့ပတ်သက်လို့အရေးပါတဲ့ဆုံးဖြတ်ချက်တွေချရတတ်တာဖြစ်တဲ့အတွက်ကြောင့်လုပ်ငန်းကိုင်းငယ်အတွင်းမှာအောက်လက်ငယ်သားတွေနဲ့ပတ်သက်ပြီးတော့သို့မဟုတ်ကိုယ်နဲ့လုပ်ငန်းတွဲလုပ်နေတဲ့သူတွေနဲ့ဆက်ဆက်ပြီးတော့မှနည်းနည်းလေးကတောက်ကဆဖြစ်တာမျိုးတို့စကားပြောရဆိုတာအဆင်မပြေတာမျိုးတို့ဒါမျိုးလေးတွေတော့ဖြစ်လာနိုင်တယ်ဒါလေးတွေတစ်ချက်သတိထားပေးရမယ်ပြီးတော့စကနိုင်လူတာမျိုးလေးတွေခဏခဏဖြစ်လာတတ်တယ်စကားအငင်းခုန်ဖြစ်တဲ့ကိစ္စလေးတွေပေါ့နော်ဒါလေးတွေလည်းကြုံလာတတ်တယ်ဒီလိုကြောင့်ကိုယ်နဲ့လုပ်ငန်းပါတနာတွေကိုယ်နဲ့လုပ်ငန်းတွဲလုပ်နေသူတွေဘယ်လိုမှကိုယ့်ရဲ့ထက်ကအကြီးကြီးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်နည်းနည်းလေးစကားကတိကောက်ဖြစ်ရတဲ့အခိုက်အတန့်လေးတွေကြုံလာတတ်ပါတယ်ဒါလေးတစ်ချက်သတိထားဖို့လိုနေမယ်ကိုယ်ကလုပ်ငန်းလုပ်ကိုင်နေသူတွေအနေနဲ့ကတော့ကိုယ့်ရဲ့အလုပ်ကိုင်နေဆက်ဆက်လို့ကဒီအလုပ်ကိုင်နေမှာပဲအာယုံလေးနှိမ့်မြုပ်ပြီးတော့မှအဲ့လိုတဖြည်းဖြည်းနဲ့အိပ်ပဲလေးလှုပ်သွားရင်တော့ဒါပုံပြီးမှအဆင်ပြေနိုင်ချင်များပါတယ်ဒီအတွက်ကြောင့်အင်္ဂါသားသမီးတွေအနေနဲ့ကတော့ကိုယ့်ရဲ့အလုပ်ဒီပုံမှာအာယုံစိုက်ထားတာကကိုယ့်အတွက်ပိုကောင်းမယ်ဆိုတဲ့သဘောတရားမေတ္တာရေးငွေချေချေတခြားကတော့ဘေးမှာခောက်ထားလိုက်အလုတ်ကနေပေါ်မှာအအောင်ဆိုင်မယ်အလုတ်ကိုအရင်လုပ်မယ်ငွေကနောက်ကနေကပ်ပါလာလိမ့်မယ်အဲဒီလိုသဘောတရားအတွင်းနဲ့အလုတ်လုပ်တာပို့အဆင်ပြေပါလိမ့်မယ်ဒီအတွက်ကြောင့်ဒီအလုတ်ကံမနဲ့ဆက်ဆက်ပြီးပြောရမယ်ဆိုရင်ငွေကြီးကိုဒုတိယနေရာမှာထားငွေရဖို့ကမဟုတ်ဘူးအလုတ်လုပ်ဖို့ကအဓိက
အဲ့ဒါဆိုတော့ငွေရဖို့ဆိုတာထက်အလုပ်ကိုပို့ဦးသားပေးမှလောက်တာကပို့ပြီးတော့မှအဆင်ပြေလာမှဖြစ်ပါတယ်။အင်္ဂါသားသမီးအနေနဲ့ကကြာတော့ဈေးကစားတာမျိုးတွေအတစ်ချက်တော့နည်းနည်းလေးသတိထားဖို့လိုအပ်ပါလိမ့်မယ်။ပြီးတော့အယောင်းဝယ်နဲ့ဆက်ဆက်လို့ယောင်းမဝယ်မှဖြစ်တာမျိုးတွေကြုံရတတ်တယ်။ကိစ္စကြီးကြီးမားမားပေါ့ဥမာအိမ်နေမြေချမ်းနေအယောင်းဝယ်တွေပဲလုပ်မယ်။ဒါမျိုးတွေမှဆိုရင်တော့တစ်ချက်သတိထားပေးရမှဖြစ်ပါတယ်။ကိစ္စကြီးကြီးမားမားအယောင်းဝယ်တွေလုပ်မယ်ဆိုရင်ယောင်းမဝယ်မှဖြစ်တာစားရမ်းပိုင်းစင်းရပိုင်းအရှုပ်ရှင်းလေးတွေကြုံတွေ့ရတာမျိုးတွေဖြစ်လာတတ်တယ်။အဲဆိုတော့လောက်ကင်ပိုင်းမှာဒါတွေတစ်ချက်သတိထားမှတွေ့ရပါတယ်။ငွေကြီးပိုင်းကိုကြည့်မယ်ဆိုလို့ရှိရင်တော့ကောင်းမွန်တဲ့ထင်မပါလာမှဖြစ်တဲ့တော့ငွေကြီးပိုင်းနဲ့ဆက်ဆက်ပြီးတော့မှကြုံနေရတဲ့ပြဿနာတွေကတော့ပြေလည်လာမှဖြစ်ပါတယ်ဒီလိုရောက်ငွေကြီးပိုင်းကောင်းတယ်ငွေဝင်ကိန်းရှိတယ်ငွေကြီးနဲ့ပတ်သက်တဲ့ပြဿနာတွေပြေလည်နိုင်တယ်ဒီလိုသဘောတရားတွေ့ရပါတယ်ဒီလိုငွေကြီးပိုင်းနဲ့ဆက်ဆက်လို့ကတော့အဆင်ပြေတယ်ဘာမှပြဿနာမရှိဘူးငွေကြီးနဲ့ပတ်သက်ပြီးတော့မှမိမိကြုံနေရတဲ့အခက်အခဲလေးတွေရှိမယ်ဆိုရင်လည်းဖြေရှင်းလို့ရလာနိုင်မှဖြစ်ပါတယ်ငွေကြီးပိုင်းနဲ့ပတ်သက်လို့ငွေကြီးသုံးစွဲတဲ့နေရာလေးတွေမှာကျတော့သူကတခြားလေးကိုစီသက်ပြီးမှသုံးမှရမှာဘာမှဖြစ်ဖြစ်100 200လည်းပတ်ဆက်မယ်ဆိုပြီးမှလိုက်ပြီးတော့မှစီသက်တာမျိုးလေးတွေပေါ့နော်ဒါမျိုးလေးတွေကကိုယ့်အတွက်ပို့ပြီးတော့မှအဆင်ပြေပါလိမ့်မယ်ဆိုတော့ငွေကြီးပိုင်းတစ်ခုခုအသုံးစွဲလုပ်မယ်ဆိုလို့ရှိရင်လေတခြားလေးကိုစီသက်ပြီးတော့မှသုံးစွဲရမျိုးတွေကစက်လာပိုင်းအတွက်အကောင်းဆုံးဖြည့်ရှင်းနည်းတစ်ခုဖြစ်ပါလိမ့်မယ်ဒီအတွက်ငွေကြီးနဲ့ဆက်ဆက်ပြီးတော့ကြုံနေရတဲ့အခက်အခဲတွေအားလုံးပြန်လဲပျောက်သွားမယ့်ကာလဖြစ်ပါတယ်ပညာရေးပိုင်းနဲ့ပတ်သက်လို့ကတော့ကောင်းတဲ့ထင်မပါနေတာဖြစ်တဲ့အတွက်ဒီအင်္ဂါသားသမီးတွေအနေနဲ့ကပညာရေးနဲ့ဆက်ဆက်ပြီးတော့မှကိုယ့်အနေနဲ့အခက်အခဲလေးတွေရှိမယ်ဆိုရင်ပြေလည်လာနိုင်တာဖြစ်ပါတယ်တောင်းနေပိုင်းတက်ဖို့အတွက်တွေသင်တန်းနေပိုင်းတက်ဖို့အတွက်တွေစီစဉ်ထားရင်ဒါပို့ပြီးမှအဆင်ပြေတယ်သင်တန်းနေပိုင်းတက်ဖို့အတွက်လုပ်နေတာကြာနေပြီမတက်ဖြစ်သေးဘူးဆိုတာပို့ပြီးမှအဆင်ပြေသွားလိမ့်မယ်တက်လာတက်ခွင့်နေရလာနိုင်မယ်ပညာရေးနဲ့ပတ်သက်ပြီးတော့မှအခွင့်အလမ်းကောင်းတွေများစွာပေါ်ပေါက်လာနိုင်ခြင်းရှိပါတယ်မေတ္တာရေးပိုင်းလေးကိုကြည့်မယ်ဆိုရင်တော့လူငယ်လူရွယ်တွေအကြားမှာတရားရတဲ့နေရာသွေးအေးနေတယ်ဆိုတဲ့သဘောတရားလေးတွေတော့ပါနေတတ်တယ်ဒီတော့ရောက်ကိုယ့်ရဲ့ချစ်သူကြီးသားကိုယ်မချစ်တော့ဘူးလားတို့ကိုယ့်ရဲ့ချစ်သူကြီးသားကိုယ်သတိမရတော့ဘူးလားဆိုတဲ့အတွေးမျိုးလေးတွေဝင်နေတတ်တယ်သူနဲ့ငါနေရချစ်သူကြီးသားတွေရောဟုတ်ရောဟုတ်ရဲ့လားဆိုတဲ့အခိုက်အတန့်မျိုးလေးတွေလည်းကြုံလာတတ်တယ်ဒီတော့ရောက်အခြေပိုင်းနဲ့ပတ်သက်လို့ကတော့တန်တရားဝင်စရာလေးတွေစိတ်မချဖြစ်တာမျိုးလေးတွေစိတ်ထဲမှာနည်းနည်းလေးပေါ့နော်တန်တရားဝင်ပြီးတဲ့အခိုက်အတန့်လေးတွေဒါဖြစ်လာနိုင်တယ်ပြီးတော့တယောက်နဲ့တယောက်နဲ့အကြာမှာစိတ်ငါးသလိုခံစားမိသွားတဲ့အခြေအနေမျိုးလေးတွေဖြစ်လာတတ်တယ်အကောင်လေးနဲ့ကျမနေရတမျိုးထဲမှာတူတူနေတာဒါပေမဲ့သူကသူ့လိုနေသူရှုပ်နေတော့တိတ်မတွေးပြဖူးဒီလိုပုံစံလေးတွေဖြစ်တတ်တယ်ဆိုတော့တမျိုးထဲမှာတူတူရှိနေမယ်ဆိုရင်တော့မှတိတ်မတွေးပြဖင်းနဲ့ခွဲနေရတယ်လို့အနေဝင်းနေတယ်လို့ဒီလိုပုံစံမျိုးကြီးကြုံလာနိုင်တယ်ဆရာရဲ့ကျမကောင်လေးကဘာမှမသိဘူးမောင်နှမလိုနေရအောင်လေးဘာလာပြောနေတယ်လို့ဘာအဲ့လိုကြီးဖြစ်တတ်တယ်ပေါ့နော်ဒါလေးတွေဥပမာပြောပြတာပါအဲ့လိုသဘောတရားလေးတွေကြုံတတ်တယ်ပေါ့နည်းနည်းလေးစိတ်ငါးသွားတဲ့သဘောတရားလေးဖြစ်သွားတဲ့ပုံစံပေါ့ဒါပေမဲ့မိတ္တရေကံကကောင်းမွန်နေတာဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးစိတ်ငါးသွားတဲ့ပုံစံလေးတွေပေါ့နော်ကျွန်တော်ရှင်းပြောသွားတဲ့ပုံစံလေးတွေဖြစ်လာမယ်ဆိုရင်လည်းပြန်အဆင်ပြေလာပါလိမ့်မယ်မစိုးရင်ရအောင်ပေါ့နော်အကယ်၍စိုးရင်လည်းဆိုလည်းဘေးလာမေးပေါ့နော်စတာပါခင်ဗျစိုးရင်လည်းဆိုလို့ရှိရင်လည်းဘေးလာမေးလို့ရပါတယ်ဘာမှတော့မစိုးရင်ရပါဘူးမန်နေဂျာကဘာမှတော့မစိုးရင်ရပါဘူးပြန်ပြီးတော့မှအဆင်ပြေနိုင်ခြင်းရှိပါတယ်ကျမ်းမာရေးပိုင်းလေးကိုကြည့်မယ်ဆိုရင်က1 byte နဲ့ပတ်သက်တဲ့ပြဿနာလေးတွေသတိထားပါလိမ့်မယ်ခန္ဓာကိုယ်အတွင်းပိုင်းနဲ့ဆက်သက်တာပေါ့1 byte နဲ့ပတ်သက်တာ C1 byte byte နဲ့ဖြစ်တာ1 byte byte နဲ့ပတ်သက်တာလေးအောင်တာသွေးရနေတာအားနေတာစသဖြင့်ဒီလိုပြဿနာလေးတွေကြုံလာနိုင်တယ်ဒါလေးတွေတစ်ချက်သတိထားပေးရမှာတွေ့ရပါတယ်အင်္ဂါသားသမီးအနေနဲ့ကဆယ်လာပိုင်းဆိုတဲ့ကာလအတွင်းမှာကံအကျိုးပေးကဏ္ဍအနေနဲ့ကကြတော့၄ကဏ္ဍ၁ကဏ္ဍကံအကျိုးပေးကဏ္ဍအဖြစ်ယက်တည်နေတာဖြစ်ပြီးတော့မှကံကောင်းစီတဲ့အယောင်ကကြတော့အဝါယောင်ပြီးရင်အနတ်ယောင်ကောင်းကျိုးပေးတဲ့အယောင်လေးတွေအဖြစ်ယက်တည်နေတာတွေ့ရပါတယ်အင်္ဂါသားသမီးတွေအနေနဲ့ကဒီဆယ်လာမန်းဆိုတဲ့ကာလအတွင်းမှာမိမိကိုယ်ကိုကံညံ့နေရလို့ခံစားနေရတယ်ဆိုရင်အုံဒီတလုံးမိမိအိမ်ကမြတ်စွာဘုရားမှာကတ်လူပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။အုံဒီတလုံးဆိုတော့သူကအုံဒီကိုအခွန်ခွာပြီးတော့မှအထက်ကအုံဒီဒီအဆန်လေးပဲလေအဆန်လေးပဲဒီလိုအလုံးလေးပဲအဲ့လိုအလုံးလေးတလုံးပေါ့နော်အဲတခုခုလည်းမထည့်ပေါ့ဗျာထည့်ပြီးတော့မှဘုရားမှာကတ်လူပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။အဲကိုယ့်ရဲ့ဒီဆယ်လာပိုင်းအတွင်းမှာကြုံနေရတဲ့ကံအညာလေးတွေပပျောက်သွားစီဖို့အတွက်ဆူတောင်းပေးလို့ရပါတယ်။ဒါဆိုရင်တော့အင်္ဂါသားသမီးအနေနဲ့ကကံအထောက်ပံ့ရရှိစီမှာဖြစ်ပါတယ်။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။ကဲနောက်ဆုံးပိတ်အိတ်နဲ့တွဲဆိုသူလိုပဲတောက်ကြသားသမီးဒီကြောင်ပြောမှဖြစ်ပါတယ်။တောက်ကြသားသမီးအနေနဲ့ကဒါ၄ခုမြောက်ပေါ့နော်။နောက်ဆုံးပိတ်ကံအကောင်းဆုံးနေနယ်အနေနဲ့ရက်တည်နေတာဖြစ်တဲ့အတွက်ကြောင့်သတိထားရမယ့်ကိစ္စလေးတွေကတော့များတယ်။သို့ပေမဲ့ကံကောင်းတဲ့နေနယ်နဲ့မပါနေတာဖြစ်တဲ့အတွက်ကြောင့်အရင်တော့စိုးဝါးနေတာမဟုတ်ဘူးပေါ့။ဒီတော့ကြောင့်တောက်ကြသားသမီးတွေကံအခြေအနေကိုလေ့လာမယ်ဆိုရင်ဆယ်လာမဲဆိုတဲ့ကာလအတွင်းမှာတောက်ကြသားသမီးအနေနဲ့ကအပြောင်းလဲလေးတွေနဲ့အတူရက်တည်နေတာဖြစ်ပြီးတော့မှကိုယ့်ရဲ့လုပ်ငန်းလုပ်ငန်းနေရာထိုင်ခင်းသို့မဟုတ်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာအဖြစ်အပြောင်းလဲလေးတွေများစွာကြုံလာတတ်ပါတယ်ဥပမာကိုကိုရိုင်းကလုပ်ငန်းတစ်ခုလုပ်နေရနေပြီးတော့မှတခြားလုပ်ငန်းလေးတွေပြောင်းလုပ်ဖို့စဉ်းစားမိတာပဲဖြစ်ဖြစ်အလုပ်ကနေဆက်ဆက်ပြီးတော့မှအပြောင်းရွှေ့တွေလုပ်ဖို့အတွက်ဒီစဉ်းစားမိတာမျိုးလေးတွေတစ်ခုခုပေါ့နော်အသစ်အဆန်းလေးတွေလုပ်ချင်နေရတဲ့ဆိုတော့စိတ်ဓာတ်မျိုးလေးတွေဝင်နေတတ်တယ်အဲ့တော့ကြောင့်ဒီတောက်ကြသားသမီးအနေနဲ့ကတော့ကိုယ့်ရဲ့နေ့အတိုင်းကနည်းနည်းလေးလန်းလန်းဆန်းဆန်းလေးဖြစ်နေပြီးတော့မှလေမနက်ခင်းဆိုလည်းမနိုးတဖူးအစောကြီးတွေပိုင်းနိုးပြီးတော့မှအဲ့လိုကြီးပေါ့နော်ဟိုငါဘာလုပ်ရမလဲဒီလေးဆိုလိုလိုလေးလုပ်မယ်ဆက်သဖြင့်ကိုယ့်ရဲ့အနာဂတ်အတွက်ကြိုတင်ပြီးတော့မှ plan တွေရေးဆွဲပြစ်တာမျိုးလေးတွေဒါဖြစ်လာနိုင်တယ်အဲ့တော့ရောက်တောက်ကြသားသမီးအနေနဲ့ကတော့ဒါစိတ်အားတက်ကြွနေတဲ့ကာလစိတ်ဓာတ်ပိုင်းဆိုင်ရာအားဖြင့်စိတ်ဓာတ်ခွန်အားများစွာရရှိနေတဲ့ကာလဖြစ်ပါတယ်ဒီအတွက်တောက်
ကြတာသမီးတွေအနေနဲ့ကိုကိုတိုင်လှုပ်ရှင်တဲ့ကိစ္စကိုကိုတိုင်တစ်ခုခုကြိုးစားကြည့်ကျင်တဲ့ကိစ္စငါစမ်းကြည့်ကျင်တယ်စမ်းလှုပ်ကြည့်ကျင်တယ်ဆိုတဲ့ကိစ္စတွေရှိမယ်ဆိုရင်လုပ်ကိုလုပ်ပါအဆင်ပြေနိုင်ရင်ရှိပါတယ်ကိုယ့်ရဲ့စိတ်ကိုဦးစားပေးလိုက်တာကပိုးအဆင်ပြေသွားတယ်ငါ့ရဲ့စိတ်ထဲမှာဒီလုပ်ငန်းလုပ်ရတာဘောမကြောက်ငါဘယ်လုပ်ငန်းကိုသွားကြတာငါအိမ်ကခုမပြေဘူးဒါပေမဲ့ငါစမ်းလှုပ်ကြည့်ကျင်တယ်အလုပ်ဟာတွေဆိုတေချာရောလုပ်ကြည့်အဆင်ပြေနိုင်ကြီးတော်တော်များတယ်ကိုယ့်ရဲ့စိတ်ခံစားမှုဦးစားပေးလိုက်တာကပိုကောင်းမွန်သွားမယ်ဆိုတဲ့အနေထားမှာကိုလှုပ်ရှင်တဲ့အရာကိုဖြစ်ရှင်တဲ့အရာရှိမယ်ဆိုချလိုက်တာပိုအဆင်ပြေမယ်ဒီလိုသဘောတရားလေးတွေ့ရပါတယ်။တောက်ကြသားသမီးတွေရဲ့အလုပ်ကံကိုတွက်ကြည့်ရမယ်ဆိုရင်အလုပ်ကံပိုင်းနဲ့ဆက်ဆက်လို့ကကောင်းမွန်တာဖြစ်တဲ့တပတ်အလုပ်ရှာနေအလုပ်ရမယ်။လုပ်ငန်းအပြောင်းရွှေ့လုပ်ငန်းပြောင်းမှုနေရာထိုင်ခင်းအပြောင်းရွှေ့နေရာထိုင်ခင်းအပြောင်းလဲအကုန်အဆင်ပြေတယ်။အလုပ်ကံနဲ့ပတ်သက်ပြီးတော့မှအပြောင်းလဲတွေနဲ့အတူတိုးတက်မှဖြစ်တဲ့တပတ်ကြောင့်လုပ်ငန်းခွင်တွင်မှလည်းဒီနေရာထိုင်ရတာနေဟိုနေရာပြောင်းထိုင်ရတာမျိုးတို့ကိုယ့်အိမ်မှာဆိုလို့ရှိရင်လည်းဒီပစ္စည်းတွေဟိုရွှေ့ဒီရွှေ့ဒီဖူယိုတွေဟိုတောင်းဖို့ဒီနေရာဟာဒီအိမ်နေရာထိုင်ကိုဟိုထိုင်ဟိုနေရာပို့စသဖြင့်အဲ့လိုပုံစံလေးဖြစ်တတ်တယ်ပေါ့အိမ်အပြောင်းဖို့အတွက်တော့အိမ်ဆောက်ဖို့အတွက်တော့အိမ်ရွှေ့ဖို့အတွက်တော့ဒါမျိုးတွေကြိုးစားနေမယ်ဆိုရင်လေဒီတောက်ကြသားသမီးတွေကဆယ်လာပိုင်းတွင်မှာအဆင်ပြေနေဦးမှာဒီအတွက်ကြောင့်အလောက်ကပိုင်းနဲ့ပတ်သက်လို့လေကောင်းတဲ့ထင်မှာပါတယ်အဆင်ပြေတဲ့အကြီးကြီးနဲ့ပတ်သက်လို့အခက်အခဲကြုံရမယ်ဆိုလို့ရှိရင်လေကောင်းတဲ့ထင်မှာပါလာပြန်တဲ့ဒီအတွက်ကြောင့်အကြီးကြီးနဲ့ပတ်သက်လို့ကလည်းပို့ပြီးတော့မှအဆင်ပြေတဲ့အရင်ဆူဆူဝိုင်းမရှိဘူးဆိုတော့အလောက်ကတွင်မှာကိုယ့်အတွက်အများသောအဖြစ်ကတော့ကောင်းတဲ့ဘက်မှာရှိနေတာဖြစ်ပါတယ်ငွေကြီးပိုင်းနဲ့ပတ်သက်လို့လေမမျော်လင့်မဲနဲ့ငွေရတာမျိုးလို့မှုန်မိုးရတာမျိုးလေးတွေမထင်မဖက်နဲ့ငွေဝင်လာတယ်ဆိုတဲ့အခိုက်အတန့်လေးတွေတကြုံလာနိုင်တယ်ဒီတို့ကြောင့်ငွေကြီးပိုင်းနဲ့ပတ်သက်လို့ကလည်းကောင်းမွန်လာမတွေ့ရပါဘူး။အတခုရှိတာကငွေကုန်ကြီးကြတော့များအမ။ဘာကြောင့်လဲဆိုတော့ဒီကိုလှုပ်ရှင်တဲ့ຢာလေးတွေကိုလှုပ်ကြည့်တာမျိုးစမ်းသပ်ကြည့်တာမျိုးဖြစ်မဲ့အတွက်ကြောင့်ငွေမကုန်သင့်မဲနဲ့ကုန်သွားတာမျိုးလေးတွေတို့အဝယ်လွန်သွားတာမျိုးလေးတွေတို့ဗာလေးတွေကြုံရနိုင်တယ်ဒီတို့ကြောင့်ငွေကြီးပိုင်းလေးကတော့နည်းနည်းလေးတော့ငွေကုန်ကြီးကြလေးတော့များတတ်တယ်။ဒါပေမဲ့ဆိုးဆိုးွားတော့မဟုတ်ဘူး။ကိုကိုတိုင်းနည်းနည်းလေးသတိထားပေးလိုက်မယ်ဆိုလို့ရှင်တော့အဆင်ပြေပါတယ်။ဆိုတော့အဝယ်စားတွေအများကြီးပဲရှောက်မဝင်နဲ့သို့မဟုတ်ကိုအတွက်လိုအပ်ဒီမလိုအပ်ဒီနည်းနည်းလေးစဉ်းစားချင့်ချိန်ပြီးတော့မှအဝယ်ရည်တွေကပို့အဆင်ပြေမယ်ပေါ့နော်ဆိုတော့ငွေကြေးသုံးဆတဲ့နေရာလေးတွေမှာဒါသတိထားသင့်ပါတယ်အထူးသဖြင့်တော့မင်းကလေးတွေကိုပြောချင်တာဖြစ်ပါတယ်ဟုတ်ကဲ့ပညာရေးပိုင်းကိုကြည့်မယ်ဆိုရင်ကကောင်းကျိုးပေးနေမှာဖြစ်တဲ့တော့နိုင်ငံရေးခြားနဲ့ပတ်သက်တာလူမျိုးကြပါတာကြနိုင်ငံရေးခြားနဲ့ဆက်သက်တဲ့ကိစ္စအနေဝေးရေးခြားနဲ့ပတ်သက်တာခီးတွေပါတွားဖို့အတွက်တွေဒါအားလုံးကိုကောင်းကျိုးပေးလာမှာဖြစ်ပါတယ်ဒီတော့ပညာရေးပိုင်းနဲ့ပတ်သက်လို့ကလည်းကောင်းကျိုးပေးတယ်မပြပါနဲ့မြေရောင်းဖို့ပဲငါဖို့အိုးအိမ်ရောင်းဖို့ပဲငါဖို့အားလုံးအဆင်ပြေဒီတို့ရောက်မြေကြီးသဝင်ကြီးတဲ့ချံကိစ္စဒါမျိုးတွေကလည်းကောင်းကျိုးပေးလာမှာဖြစ်ပါတယ်မြေတားရဲ့ဘိုင်းလေးကိုတစ်ချက်ကြည့်ကြည့်မယ်ဆိုရင်ကမြေတားရဲ့နဲ့ဆက်ဆက်ပြီးတော့မှကိုကြုံနေရတဲ့ပြဿနာကိုကြုံနေရတဲ့အခက်ခဲအားလုံးကပြည်လည်သွားနိုင်ရှိတယ်ပြီးတော့မကြောက်ဘူးတဲ့စကားတွေကသာကြားနိုင်တယ်ဆိုတော့ကိုယ့်ရဲ့ရည်သားစီကနေပြီးတော့မှမကြတဲ့ဖူကိုဘာစကားကြီးလာပြောတာမျိုးတို့မလုပ်ဘူးတဲ့အမှုရာကြီးဖြစ်တတ်တယ်ဗောနော်ကိုယ့်ရဲ့ရည်သားကချက်ချင်းနဲ့ငင်ကိုယ့်ပေါ်မှာ Q တွေစိုက်လာပြီးတော့မှကိုလိုချင်တာတွေဝယ်ပေးဘာပေးညာပြီးလုပ်နေရမှာဟဲ့သူမဟုတ်ဟုတ်လားအဲဒီလိုပုံစံလေးတွေဖြစ်လာတတ်တယ်ဗောနော်အဲ့ဒါဆိုတော့မြေတားကြီးနဲ့ပတ်သက်လို့ကမကြုံသဘူးတွေကြုံလာတတ်တယ်အဲအဲ့လိုပုံစံမျိုးရှိတယ်ဗောနော်ဒါပေမဲ့ကောင်းတဲ့ဘက်ကနေပဲဖြစ်တာပါဆိုးတဲ့ဘက်ကရောရောက်တာမဟုတ်ပါဘူးကောင်းတဲ့ဘက်ကနေဖြစ်တာပါဒီလိုကြောင့်မြေတားကြီးဘက်နဲ့ပတ်သက်လို့ကလည်းကောင်းတဲ့ထင်မှာပါလာမှာဖြစ်ပါတယ်ချစ်သူရည်သားတွေအကြာကြုံနေရတဲ့အခက်အခဲတွေရှိမယ်ဆိုရင်ဒီချာလေးဖြည့်ရှင်းလို့ရလာပြီးတော့မှအဆင်ပြေလာမှာဖြစ်ပါတယ်ကောင်းလေးကနောက်တစ်ယောက်ရနေရစရာဆိုလဲပြတ်အဆင်ပြေတော့မှာဖြစ်ပါတယ်ခင်ဗျပြတ်သွားမှာဖြစ်ပါတယ်ခင်ဗျာပေါ့နော်ဟုတ်ကဲ့ရှမ်းမာရီပိုင်းလေးကိုလေ့လာရမယ်ဆိုရင်ကကြာတော့ခနာကူအောက်ပိုင်းနဲ့ပတ်သက်တာဆိုတော့ C1 နဲ့ဆက်သက်တဲ့ကိစ္စလေထုတ်လျောက်ဖြစ်တဲ့ကိစ္စဒါလေးတွေတစ်ချက်သတိထားပေးရမယ်ပြီးတော့အယူကျော်အစ်စ်မြင့်ညောင်းညာကလေးဖြစ်တဲ့ကိစ္စဒါလေးတွေတစ်ချက်သတိထားပေးရမှာဖြစ်ပါတယ်ဆိုးဆိုးဝိုက်တော့မရှိပါဘူးအစ်စ်တော့ပြေပါတယ်နောက်ကြတာသမီးအနေနဲ့ကအကန့်အကျိုးပေးကဏ္ဍအနေနဲ့ဆိုလို့ရှိရင်တော့နှစ်ကဏ္ဍ၅ကဏ္ဍကဲအကျိုးပေးကဏ္ဍအနေနဲ့ရက်ဒီနေမှာဖြစ်ပါတယ်ဆိုတော့နှစ်ကဏ္ဍ၅ကဏ္ဍကောင်းကျိုးပေးတဲ့ကဏ္ဍဖြစ်ပါတယ်အကြောင်းအနေနဲ့ဆိုလို့ရှိရင်တော့အပြာရောင်ကောင်းကျိုးပေးတယ်ပြီးရင်ပန်းရောင်ကောင်းကျိုးပေးနေမှာဖြစ်ပါတယ်အပြာရောင်လို့ပန်းရောင်လို့များများလေးဝေ့စင်သုံးသွဲပေါ့ဒါဆိုလို့ရှိရင်အဆင်ပြေတယ်အဒီတောက်ကြသားသမီးတွေအနေနဲ့ကဆက်လာမယ့်ဆိုတဲ့ကာလာတွင်မှာမိမိမှာအခက်ခဲလေးတွေကြုံရတယ်အဆင်မပြေမှုလေးတွေရှိတယ်ဆိုလို့ရှိရင်ပတ်စံ900လောက်ပေါ့နော်900 5ကဏ္ဍပေါ့နော်5ကဏ္ဍပေါ့နော်အဆက်900လောက်ကိုမုံမိုးပေးပါတော့တရားကိုမုံမိုးပေးလိုက်ပါကလေးတငယ်တရားကိုဖြည်းဖြည်းမမိုးလေးပေးပြီးတော့မှဆူတောင်းပေးပါခင်ဗျာဒါဆိုရင်တော့ကို့အတွက်ဒီဆယ်လာပဲဆိုတဲ့ကာလာတွင်းမှာကို့ကြုံနေရတဲ့အညံ့အခိုင်တွေပျောက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာတို့ရဲ့မြေတဲ့ကချန်နယ်ကနေတဲ့ကျွန်တော်တို့မြေတဲ့ကချန်နယ်ကဆက်ပြီးတော့ဒီကျွန်တော်တို့ရဲ့မြေတဲ့ကချန်နယ်ဟာဆိုရင်ဒီဟောင်းခင်ဗျာကိုဦးစားပြီးပြန်ဆက်နေတဲ့ကျွန်တော်တို့ဒါတော့ကျွန်တော်ရဲ့ channel ကိုကြာပါနောက်နေ့ဟောကားများအမြဲတမ်းစီစဉ်နေတော့လေမိသားစုအပေါင်းအသင်းကိုတော်တော်လေးမြင်အောင်ဆက်လုပ်ဖို့ဒီလိုမျိုးခင်ဗျာကျေးဇူးများကြီးတင်ပါတယ်ဆရာကျေးဇူးကားတယ်မှာဆရာသမုဒ္ဒရာကဘာနဲ့အာဝိဒပစိဏပစိယောမဟာဗုဒ္ဓဟူတာကဘာနဲ့အာဝိဒပစိဏပစိယောသကရဏသကဝိညာဏဓာတုယာတံမုကနိသရမာနံအာဂရပစိဏပစံယောသတ္တရဏသတ္တဝိညာဏဓာတုယာတံမုကနိသရမာနံအာဂရပစိဏပစံယောကာနယေနကာနဝိညာဏဓာတုယာတံမုကနိသရမာနံအာဂရပစိဏပစံယောဇေဝယေနဇေဝဝိညာဏဓာတုယာတံမုကနိသရမာနံအာဂရပစိဏပစံယောအ
Kaya jangan kamu jangan dah rugi ada muka ni sama mana aku dah bersih nak bersih ya. Bukanlah satu yang jangan dah rugi ada muka ni sama mana aku dah bersih nak bersih ya. Tidak hanya satu yang jangan dah rugi ada muka ni sama mana aku dah bersih nak bersih ya. Kena yang kena wujudnya daru ya dalam kani saramane aku dah bersihina bersihyo. Kata yang semua wujudnya daru ya dalam kani saramane aku dah bersihina bersihyo. Orang bayar yang kau wujudnya daru ya dalam kani saramane aku dah bersihina bersihyo. Ibu anda kata yang kau naik ada mana? Kata yang orang bayar mana daru ya dalam kani saramane aku dah bersihina bersihyo. Yang ibu anda dia mana daru sah mana wujudnya daru sah wujudnya. Jangan buat menolak daru ya sah menolak jangan daru ya sah dan muka ni sah mana aku dah bersih na bersih yo bersih ane tido ane tido. Terima kasih ya, lomba di cai macam apa di cai macam apa di.